ပြီးတရားစကံကိုဘုန်းတို့စတင်ပြီးတော့ဖွင့်လှစ်ပါပြီဘုန်းကြီးယနေ့ညဩဝါဒနဲ့လှုပ်ပြီးတရားလူရင်းသူရှင်မဲ့ဘုန်းကြီးဟောပြပေးပါမယ်မာကြပေးပါမယ်နောက်ရက်ဒီမှာတော့တည်တည်တည်လိုက်တာနဲ့အကုန်လုံးဘုန်းကြီးလည်းဟောကြပေးမယ်မောင်ပိတာကျောက်တော်ရည်တာကနိုင်ကစရုံများကလည်းအလဲကျဟောကြားခြင်းမြင်ပေးမယ်တခြားဒေတာကစရုံများလည်းကြွရောက်ပြီးတရားဟောပေးမှာဖြစ်ပါနေတာယင်းနေ့တုံးစိတ်ဟောခြင်းမြောင်မဟာတတိပဒံဝိပဒနာအလုပ်ပြီးတရားစခင်ဖြစ်ပါနေဘုရားအမြဲလိုလိုဘုန်းကြီးဩဝါဒအနေနဲ့ပေးတဲ့အခါမှာအရင်ဆုံးပြောရတဲ့စကားရှိတယ်ဒီတရားစကံဖွင့်တိုင်းမှာမာဝိဒကျောက်တော်ဤတာကဘာနီးနဲ့တရားပြတာနေဒါအရေးကြီးတယ်တတမများတော့အဲ့ဟာပေါ့နော်ဒါကျေးဇူးတော်ရှင်လေဒီစာတော်ပြားရဲ့ဩဝါဒဥပနိဒိယခံမိုးကုတ်မဟာစီစတဲ့ဒီလိုစာတော်ပြားကြီးတွေရဲ့အမိတုံးကြပါတယ်ရိတ်တာအများစုကတော့ဒီစာတော်ပြားကြီးရဲ့အားလုံးကိုလည်းဘုန်းကြီးတို့ကအမတန်ကိုကြီးညိုလေးစားရှိခိုးကြတော့ပါလေဘုန်းတို့ရဲ့ဆရာဆရာတွေပါပဲဒါပေမဲ့ဘုန်းကြီးကဒီမာဝိဒကျောက်တော်အရေးတာမှာဒီလိုမျိုးစာတော်ဖျားကြီးတွေရဲ့ဥပနိဒိယခံလို့အမည်မတုံးဘူးနော်မြတ်ဗုဒ္ဓ၏မဟာတတိပဒံဝိပဿနာအလုပ်ပေတရားစကံဖျောက်အောင်ပဲအဓိကထားတယ်အလွယ်ပြောရရင်တော့ဖျားနီးပေါ့စာလို့ပြောရင်တော့မဟာတတိပဒံနီးဘာနီးလဲမာတတိပဒံနီးဘာကြောင့်ဒီလိုမျိုးတခြားဆရာတော်ဘုရားကြီးတွေရဲ့ဥပနိဒိယကံမတုံးမဲနဲ့ဖျားနီးမာတတိပဒံနီးလို့တုံးတာနေဆိုနီးဆွဲမှာဆိုလို့နော်နီးအဆွဲတွေနီးဆွဲတွေပုဂ္ဂိုလ်ဆွဲတွေဖြစ်ပြီးတော့တရားတုတ္တမအပိုင်းမှာအနောက်နေရာတွေဖြစ်မှာဆိုတဲ့အတွက်ဘုန်းကြီးကမာတတိပဒံနီးလို့ပဲတုံးတကယ်လည်းတရားပြတဲ့အခါမှာဘုန်းကြီးတို့ယောဂီတွေကိုဖျားဆုံးမနဲ့အညီမဟာတတိပဒနာတုတ်တန်နဲ့အညီယောဂီတွေရဲ့ဇေယယောဂီတွေရဲ့အနေထားတရားလည်းပဲအနုအရင်ကျင့်ကြံအားထုတ်မှုပါရမီဒါတွေကိုချင့်ချင်ပြီးတော့ဘုန်းကြီးကမန္တန်တွေကိုမဟာတတိပဒနဲ့အညီဟောပြောပေးမှဖြစ်တယ်။လယ်ရင်ကြီးတွေလည်းပါမှာပဲမုတ်ကုန်ကြီးတွေလည်းပါမှာပဲမာစင်ကြီးလည်းပါမှာဝေဝဇာရောပြာကြီးတို့ဒီတိုင်းကိုနိစတဲ့ဖျားဆုံးမတဲ့ညီရဲ့နိမနဲ့မြတ်ဘုရားလိုအပ်သလိုဟောပြပေးတော်မှာဖြစ်တယ်။ဒါပေမဲ့ဒီနည်းရလေဒီနည်းပါမဟာစီနည်းပါလို့လို့နာမည်တော့တက်ပြီးပြောမှာမဟုတ်ဘူး။ယောဂီတွေပုဂ္ဂိုလ်ဆွဲတွေနိဆွဲတွေရိတ်တာဆွဲတွေပြောမှာဆိုလို့ဘုရားမြတ်မာပြီးမှာဒီလိုမျိုးအဆွဲတွေပုဂ္ဂိုလ်ဆွဲရိတ်တာဆွဲတွေအရန်ကိုများပြီးတော့နိဆွဲတွေဖြစ်နေတဲ့အတွက်ကိုယ်ရတာအရေးကြီးတော့အရေးကြီးတဲ့တလို့မျိုးရှိဦးသောမှာကြခြင်းဖြစ်တယ်။ကိုယ်ရဓမ္မမေဆွေတွေမေးတဲ့အခါမှာလည်းဖြေတာမဟာတတိပဒံနီးပါပဲ။ပဂဒနာမပတ်ပဲနဲ့သောတဘာဝကြံကြံအေးချမ်းစွာတရားအထုလို့ပါကမေဒုမဆုလာရအောင်ထုံနိုင်ပါလေ။ယောဂီများတရားစကားဝင်ခြင်းမရှိပါတရားပြတာပေးတဲ့အတွက်ဆရာတော်ဓမ္မပူဇော်လူတိုင်းချင်းတိကံမှာယောဂိများအလုံးတရားပူဇော်အပ်ထုတ်ပြီးတော့ဓမ္မပြတာပူဇော်ပါလေဒီမာဇင်မုတ်ကုတ်ဖောက်အတဲကိုစွန်းလွန်ကန်ဒီဆိုင်တရားနည်းအစွဲမထားရပါလက်စွာပြားရှင်ဟောကြားဆုံးမတော်မူသောတရားဒေသနာတော်များအတိုင်းတရားသူတရားမြတ်ရရှိဖို့ကိုအဓိကထားပြီးတော့အထောက်ရပါမယ်ဆိုပြီးတာဘုန်းကြီးတို့တရားစကားနေစခြင်းပါလာခဲ့တဲ့အခုချိန်ဒီနေ့တိုင်းဒီလမ်းစဉ်တိုင်းပဲဘုန်းကြီးချမ်းမြေခဲ့တာနောက်လည်းအမြဲတမ်းဒီတိုင်းပဲတော်ပါပါနော်အဲဆိုတော့ဘုန်းတို့ယောဂီများကတရားရခြင်းနဲ့စိတ်နဲ့တရားသိခြင်းနဲ့တိုးတက်စေခြင်းနဲ့စိတ်နဲ့တိုးတက်အောင်ဆိုပြီးတော့တော်တဲ့တောင်းတဲ့မှာလာရောက်ပြီးတရားထုတ်တယ်မြတ်စွာဘုရားရှင်ရဲ့ပါရမီ၁၀ပါးမှာဒါနတိလနေကမှာပညာဝရိယခန္ဒီတ္တဇာဒိဋ္ဌမေတ္တာဥပေက္ခမြတ်စွာဘုရားရှင်ဖြည့်ကျင့်တော်မူခဲ့သောပါရမီတော်၁၀ပါးမှာဒီတောထွက်ခြင်းဆိုတဲ့ပါရမီနိက္ခမပါရမီ
ဒီပါရမီရဒီမာဝိဒကြောက်တော်ရေးတော်မှာတရားစခန်းဝင်ခြင်းအဖြစ်နိခမပါရမီလည်းဖြစ်ကျင်ပြီးသားဖြစ်သွားတယ်ပေါ့နော်ဒီလပါရမီတွေတခြားပါရမီတွေလည်းဖြစ်ကျင်ပြီးသားပဲထူးခြားတာကနိခမပါရမီလည်းဖြစ်ကျင်ပြီးသားဖြစ်သွားရင်ပြီးတော့ဘုန်းကြီးတို့ဒီတရားစခန်းမှာကဒုတင်ခြင်းတွေပေါ့နော်ဒုတကိလေသာခတ်တတ်တော်အခြင်းနိဗ္ဗာန်ရောက်စေဖို့အတွက်ပတ်ပိုးပေးတာပေါ့နော်တရားသူတရားမြတ်တွေရရှိအောင်ပတ်ပိုးပေးတဲ့ဒုတင်ခြင်းဆိုတာရှိတယ်။ဒီဒုတင်ခြင်းတွေကိုလည်းပါဏမီပါသွားအောင်တရားသူတရားမြတ်တွေပို့ပြီးတော့တိုးတက်အောင်ရရှိအောင်ဆိုတဲ့ကောင်းမြတ်တဲ့စိတ်စေတနာနဲ့ဘုရင်ကပြမခံပြီးတော့ဘုရင်တို့နဲ့နိုင်ကဆရာတော်များကပံပိုးပြီးယောဂီတွေကိုပါရမီဖြည့်ပြီးသွားမယ်လမ်းညွှန်ပြီးသွားမှာဖြစ်တယ်။ယောဂမုဒုတင်တပည့်အောင်မှာလည်းတရားထောက်ရမယ်ကြောက်လိုက်ကိုယ်တွေလည်းတရားထုတ်ရမယ်။အဘောဂတိကသူတည်းလူတိခေါမှလည်းတရားထုတ်ရမယ်။အချိန်နေချိန်ကပြီးရင်တုတ်တန်သူတည်းနော်။ဒါတုတ်တန်သူတည်းလည်းစောက်တည်ရမယ်။အကောင်လုံးတော့မဟုတ်ဘူးပေါ့နော်။ဒါတုတ်တန်သူတည်းကတော့ချင်းချက်ပေါ့နော်။ဆန္ဒရှိတဲ့သူတွေပေါ့။ဘုန်းကြီးတို့ကိုယ်တိုင်ရှေ့ကနေဦးစီးပြီးတော့ကြွားပြီးတော့စောင့်ရပေးမှာပါနော်။အချိန်နေပုံမူတည်ပြီးတော့အဲ့တော့ဘုန်းကြီးတို့ဒီမဟာဝိဒတော်ကြောက်ကြတော်ရတရားစကံအမမစီရိတ်တာမှာကနေကမပါရမီတွေပါရမီပေါင်းများစွာနဲ့ဖြစ်ကျင့်ပြီးတာဖြစ်သွားတယ်။ဒုတိယအကျင့်တွေကိုလည်းကျင့်ပြီးတာဖြစ်သွားတယ်။ဒုတိယအကျင့်ဆိုတာကတော်တော်များများတချို့ကြားအောင်မကြားဘူးပေါ့။တချို့ကြားဘူးပြန်တော့လည်းမစောင့်တည်ဘူးပေါ့။ဘုန်းကြီးတို့ရဟန်းတော်တွေတော့မှရန်တော်တိုင်းမစောင့်တည်ဘူးကြားဘူးသူတို့ဒုတိယအကျင့်တွေထဲမှာရုပ်ကုံမှုဒုတိယပတ္တပိုင်းဒုတိယဘုန်းကြီးတို့မြတ်မဒီမာကတောင်ဘုလူဆရာတော်ဘုရားတို့ဖောက်ဆရာတော်ဘုရားတို့နဘူးချင်းတော်ရဆရာတော်တို့ထန်းတပင်တို့စတဲ့ဒီလူဆရာတော်ဘုရားကြီးတွေကဒုတင်အကျင့်တွေကိုကျင့်လာကြတယ်ပေါ့နော်အဲဒီဆရာတော်ဘုရားကြီးတွေကအဲ့လိုဒုတင်ကျင့်တဲ့ညမှာထင်ရှားတယ်ပေါ့နောက်ပိုင်းမှာအဲ့လိုမျိုးဒုတင်စောင့်တည်ကြတာတော်တော်လေးရှားလာတယ်ဒါဒုတင်အကျင့်ကျင့်လေဆိုတာကောင်းမြတ်တဲ့အလေးချက်ပဲဒါဘုန်းကြီးကဒီတရားစခန်းတွေမှာဘုန်းကြီးတို့ကိုယ်တိုင်လည်းတတ်နိုင်သောဒုတင်ကျင့်တွေကိုကြိုးစားပြီးကျင့်ကြံအားထုတ်ခဲ့ပါလေဘုန်းကြီးတို့တရားစခန်းစောင့်ဖွဲ့နေတာအခုချိန်ဒီ39ချိန်ရှိပြီယောဂီတွေကိုလည်းဒုတင်ကျင့်တွေဘုန်းကြီးကျင့်ဖြစ်အောင်ပံ့ပိုးပေးတယ်လမ်းညွှန်ပေးတယ်အရင်နောက်ပိုင်းမှာတော့အာတော်တော်များများတချို့ရိတ်တာတွေကလည်းဘုန်းကြီးတို့မှာဝိဒါကျောက်တော်ရိတ်တာမှာတို့တပည့်အောင်မှာတရားထုတ်တာတို့ရုပ်ကမှုဒုတင်တို့စားတဲ့ဒုတင်ချင်းတွေတို့တပည့်အောင်မှာစွန်ဖုံးတာတို့တို့ဒုတင်ချင်းတွေကိုမြင်လို့တချို့ရိတ်တာတွေကလည်းလိုက်ပြီးတော့တူပြီးတော့အတူယူပြီးတော့ကျင်းပကြတာတွေမြင်ရတွေ့ရတာဘုရင်တို့လည်းဝမ်းမြောက်ပါတယ်နော်ကောင်းတဲ့အလေးချင်းမျှဝေခြင်းပဲဆိုလိုတာကဘုရင်တို့ရဲ့ဒီမှာဘုရားကြောက်တော်ရဲ့တာမှာဆောင်ရွက်နေတဲ့ဤတဲ့အာလုံးဒီဘုရားအဆုံးအမနဲ့ရောင်လုံးပြေကန့်နေတယ်ဘုရားအဆုံးအမနဲ့အညီတာလေတရားပြတာတဲ့တရားဌာနဖြစ်တယ်ဘုရားအဆုံးအမနဲ့မညီတဲ့ဤတွေကိုတော့ဘုရင်တို့ကခွင့်မပြုပါဘူးအဲ့ဒီအတွက်ယောဂီများကဒီဒုတင်အကျင့်တွေကျင့်တဲ့အခါမှာတချို့ကတော့လောကတဘာဝပေါ့နော်လောကတဘာဝဝေဘန်ချင်းကဲ့ရဲ့ချင်းဆိုတော့အရင်လာမှာပဲချင်းမွန်ချင်းဆိုတော့အရင်နေတာလောကတဘာဝတာလူခေါ်တဲ့သူလည်းရှိတယ်တချို့ကအတိညာနေတော့အလိုဆိုးနဲ့အလိုဆိုးနဲ့ပြောတဲ့သူတွေလည်းရှိအောင်ရှိမှာပေါ့အရင်တော့ဆိုဘုန်းကြီးတို့ဆိုဝေဘန်ခံရတယ်ဒါကဘုန်းကြီးတော့ကိူးမဆိုင်ပါဘူးကိစ္စမရှိပါဘူးရိုးနေပါဘူးဘုရားအဆုံးမနဲ့ညီတဲ့ဆိုင်ဆက်လုပ်နေတာပဲယောဂီတို့ကိုဘုန်းပြောလို့တာကမဘိဒာကျောက်တော်ဟိတာယောမမြတ်စွာဘုရားရှင်အဆုံးမနဲ့ညီဒုတင်ခြင်းတွေစတဲ့ခြင်းစဉ်တွေကိုဘုရင်တော်လက်ဆင့်ကမ်းပြီးတော့ပါရမီပါတော်အောင်ယောဂီတွေတရားသူတရားမြတ်တွေအတိညာဉ်တွေပို့ပြီးရင့်တန်အောင်ပို့ပြီးရရှိအောင်ဆိုတဲ့စိတ်နဲ့ပံ့ပိုးပေးတဲ့အခါမှာလမ်းတစ်ထွင်တယ်လို့တချို့ကထင်တတ်တဲ့ပို့လမ်းတစ်ထွင်တယ်ဆိုတာတဲ့ပေါ်ပူလာဖြစ်အောင်လုပ်တယ်လို့ထင်တတ်တဲ့ပို့နော်ဒါကတော့တဘာဝပါပြလို့လည်းတော့ဘုရင်ကလမ်းတစ်ကိုထွင်ခြင်းမဟုတ်ဘူးလမ်းဟောင်းကိုရှောက်ခြင်းရှေ့ကသူတော်ကောင်းတွေလောင်းတော့အရိယာသူတော်စင်တို့ရှောက်နိုင်ခဲ့တဲ့လမ်းဟောင်းဒါပေမဲ့ဒီလမ်းကဒီသူတင်လမ်းဒီဓမ္မလမ်းကရှောက်လမ်းနေသူတွေနောက်ပိုင်းမှာအရန်ကိုမရှိတလောက်အောင်နဲလာတဲ့အခါကျတော့
ချုံနေပိတ်ပေါင်းပြီးတော့လမ်းကြီးကပျောက်သွားတယ်ချုံဖုံးသွားတယ်ဖိနှောင်းကအဲ့ဒီလမ်းဟောင်းကိုပြန်လျှောက်တယ်ဒါပေမဲ့လမ်းဟောင်းဆိုပေမဲ့ချုံဖုံးနေတော့လမ်းတွေထွေနေလို့ထင်စရာရှိတော့တာဒါကတကယ်တော့ရှေ့ကကအရိယတော်တော်ကောင်းကြီးရဲ့လမ်းစဉ်ပါပဲကြောက်ကောင်းအောင်ကြည်ကောင်းအောင်လုပ်နေတာမျိုးမဟုတ်ဘူးเนาะပါရမီပါတော့အချိန်တွေပေးပြီးတော့ကြိုးစားပြီးလုပ်ပြရတာဒုတိယကျင့်နေကျင့်နေဆိုတော့ဘုန်းကြီးတို့စီစဉ်ပေးရတယ်တော်တော်လေးပြင်ပန်းတယ်နော်အချိန်တွေအများကြီးကောင်းအောင်ဘုန်းကြီးတို့ကနိုင်ကဆရာတော်တွေရောဆရာလေးတွေရောပံ့ပိုးပေးမှာတခုရှိတာဘုန်းကြီးတို့တရားစခန်းနေကျင်းပါလာတဲ့အချိန်တွေထဲမှာဒီ၃လပိုင်းတရားစခန်းကတခါမှဘုန်းကြီးမကျင်းပါဘူးသေးဘူးနော်ဒီ၃လပိုင်းဘုန်းကြီးမွေးနေပေါ့ဘုန်းကြီးမွေးနေရတော့ဒီအင်္ဂလိပ်လိုဆိုရင်တော့ဒါ၂လပိုင်းပေါ့လေဒါဖေဖော်ဝါရီဒါ29မွေးတာဟုတ်နှစ်တိုင်းရဖေဖော်ဝါရီ29လည်းမရှိဘူးဘုန်းကြီးလည်းဖြစ်နေတော့ဒီအင်္ဂလိပ်လိုလည်းမွေးနေမလုပ်ပါဘူးဘုန်းကြီးတို့တပေါင်းလာဆန်23ရက်မြန်မာလိုရတော့နော်တပေါင်းလာဆန်23ရက်မြန်မာလိုပဲဘုန်းကြီးတို့မွေးနေပွဲမှာအတ္တမဆက်ပဋ္ဌာန်းပွဲကျင်းပပြီးတော့ရိုးရှင်းရှင်းအချင်းချုပ်ပဲဆောင်ရွက်ပါတယ်ဘုန်းကြီးမွေးနေရဖျားမွေးနေကိုပဲဘုန်းကြီးအလေးထားတယ်ဘုန်းကြီးမွေးနေကအညာတရလေးဘာမှအရေးမကြီးဘူးအဓိကမကြောက်ကဆောင်လာပြီးဗုဒ္ဓနေကိုပဲအဓိကထားပြီးဘုန်းကြီးတို့စီမီ7000လေးတော့ဘန်း7000လေးတော့နိဗ္ဗာန်စီများနဲ့ဆောင်ရွက်တယ်ကဲထားဒီနေ့ကဒါဇာလေတော်အဂ္ဂအဂိရိပေါ့နော်ဘုန်းကြီးရန်တကမှာဒီဇာလေးကတော်လပဲဝင်နေနဲ့ဘိုးဘုံမွေးနေမှာဒီပြော်တို့တပြီးတော့အလူရှင်ပေါ်ခဲ့ရင်လည်းပေါ်မပေါ်ရင်လည်းတပြီးတော့ဝဲမတီးပြီးတော့တပြီးတော့ပဲအဆောက်အုံလူပါမယ်တခြားလူရှင်တွေပေါ်လာရင်လည်းတပြီးတော့တို့ပူပေါင်းပြီးတော့ဆောင်ရမယ်ပေါ်ပေါ်မွေးနေကိုတရားစခန်းကျင်းပပေးခြင်းနဲ့လူကျင်နဲ့လိုအပ်တဲ့ပစ္စည်းလေးပါအကုန်ပံ့ပိုးပေးခြင်းနဲ့ဘုရားတဲ့လျှောက်တော့အာဒါကောင်းတာပဲမွေးနေမှာတရားစခန်းကျင်းပတယ်ဆိုတော့အဲ့ကောင်မှယောဂီတွေစာလင်းနဲ့ဆက်နွယ်တဲ့ယောဂီတွေရောတခြားအပတ်စဉ်ဟိုလို36ပါယောဂီတွေရောတခြားယောဂီတွေကလည်းအရင်အပတ်စဉ်တရားစခန်းကယောဂီတွေကလည်းအဘဘုံမွေးနေမှာနော်အဲအထူးသဖြင့်မျိုးသမီးယောဂီတွေပေါ့နော်အဘဘုံတရားနဲ့ကျေးဇူးဆက်တဲ့အနေနဲ့ဟိုတိလရှင်ဆရာလေးဝေတာဒနာဘောင်ဝင်ရောက်ပြီးတော့ဟိုတိလရှင်ဆရာလေးဝေပြီးတော့ဘဘုံမွေးနေကိုတရားအားစခန်းဝင်ကြမယ်လို့ရှင်းထားကြတယ်။ဒါဆရာလေးတို့အဂ္ဂအဂိဦးဆောင်တဲ့ဆရာလေးတွေကရှင်းထားကြလို့။အဲဒါလည်းအမြတမ်းကိုမင်္ဂလာရှိတာပဲ။ဒါကျေးဇူးလည်းတက်ပါတယ်နော်။ဘုဘောပါရမီဖြစ်ပြီးတဲ့အတွက်ဒါဓမ္မနဲ့ကျေးဇူးဆက်ခြင်းအကောင်းဆုံးသောကျေးဇူးဆက်ခြင်းပါပဲ။အာဘုန်းတော်ဒါမနက်ပြန်စေတာတိလရှင်ဝင်ကြမှာအဘတရားကြော်ရေးပြောတယ်နော်။ဘာတရားကြော်အစတော့ဘုန်းကြီးအသက်35နှစ်ပြည့်မှာအလိုတိလရှင်ဆရာလေး35ပါဝင်မယ်ဆိုပြီးတော့စီစဉ်ကြလျှောက်ထားကြအခုကတရားကြော်သွားရတယ်နော်ရဟန်းတော်တွေလည်းမနေ့ပြန်ဝဲကြမှာများတယ်နော်အဲ့တော့ဝဲမြောက်ပါနေအားလုံးနော်တာလူကောပါတယ်ဖိပြောလို့လာကအခုလာရီထဲမှာဘုန်းကြီးတို့လို့၃လပိုင်းတရားစခန်းမကျင်းပါဘူးသူနှစ်စဉ်ရလို့တကြံတရားစခန်းကျင်းပါတယ်ပြီးတော့ဝါဆိုဦးနော်ပြီးတော့ဘုန်းကြီးတို့လို့တဆောင်းဝန်တော်စားတယ်ပြီးတော့ဘောဘောလို့ဒီစင်မှာမှာလေတရားစခန်းနေကျင်းပါတယ်ပေါ့နော်ဒါပါတော့ဒီလိုတရားစခန်း12လရာဒီမှာဒီရာဒီကအစဉ်ပြေဆုံးပဲဒါကိုပြောချက်တာတိတ်လည်းမအေးတော့ပူလည်းမပူမိုးလည်းမရအဘိုးကြီးတို့ဒါဒီစင်မှာတရားစခန်းတော့ဆိုရင်ဒီစင်မှာနဲ့ဇန်နဝါရီမှာအေးလိုက်ဖြစ်တော့ယောဂီတွေအရင်ကိုအေးကြတယ်နိအတော်တော်လေးအေးကြတယ်ဘုန်းကြီးလည်းအဲဒီအေးတဲ့တရားတွေယောဂီတွေချောင်းတွေစိုးနာတွေဆေးပြီးတော့လေဒီတရားစခန်းကိုအောင်းမြင်မြင်အထုတ်ကြတာဗျာစူးစမ်းကြတယ်ယောဂီတွေနော်လူကြီးတွေရောဟိုမိုးရတဲ့တရားစခန်းတွေကြာပြန်တော့ဝါဆိုဦးတရားစခန်းတို့ဘာလို့ကြာပြန်တော့လဲမိုးကရွာတော့လေအဲ့လိုဒုတိယနေ့စောက်တည်ရတာတော့တော်ရဲဆောင်းဖုံးဆုံးဖန့်ကြွာလာတာတွေတော်ရဲစောစားရတာတွေစသည်ဖြင့်စီစဉ်ရတာလေးတွေတော်လာတာလေးတွေအခက်အခဲဖြစ်တာပေါ့ဘုန်းကြီးတို့ဒါဆန္ဒရာတီမှာရှမ်းပြည်မှာကတော့ဘုန်းကြီးတို့ရဲ့ဒီရာတီဒီပတ်ဝန်းကျင်ဒီဒေသအနေနဲ့ကဒီ၃လပဲတရားစခန်းကမိုးလေကင်းလို့တဲ့အေးလေပေါ်တယ်ဆိုတော့အကောင်းဆုံးအချိန်ပဲဗျာနော်အဲ့ကြတော့ဒီလိုမျိုးရာတီဥတုတပ်ပါရမျှတဲ့အကောင်းဆုံးအချိန်ဖြစ်တယ်အဲ့ကြယောဂီတွေကရာတီဥတုလည်းလည်းမအေးဘူးမိုးလည်းမရဘူးဆိုတော့တရားကိုစိတ်ဖြောင်းလက်ဖြောင်းနဲ့ပို့ပြီးတော့ဖြစ်ဖြစ်စီစီပို့ကြိုးစားအထောက်အပံ့နော်ပြီးတော့လေ
လိုသာသနာပေါ်ဝင်ရောက်ပြီးတော့ဘုန်းကြီးတို့တရားနဲ့ဓမ္မနဲ့ကျေးဇူးဆက်မယ်ဆိုရင်ရည်ရွယ်ချက်တွေနဲ့ဝေကြတယ်ဝင်ကြတယ်ဆိုတော့အရန်ကိုဝန်တာတယ်အမတန်လဲတာသူခေါ်တယ်ကျေးဇူးလဲတယ်နဲ့ပို့ပြီးတော့တရားတွေရအောင်ကြိုးစားကြရမယ်အဘုန်းကြီးကလည်းတဏ္ဍာရုံအားဆိုင်ပြီးတော့ဘုန်းကြီးတို့နဲ့နိုင်ကဆရာတော်တွေကအကုန်လုံးပံ့ပိုးပေးမယ်ဆရာလေးတွေရောအကုန်ပံ့ပိုးပေးကြမယ်ပေါ့နော်အဲကြတော့ယောဂီတွေကပို့ကြိုးစားပါလို့ဘုန်းကြီးကအော်ပါလားပေးပါမယ်နော်ပို့ပြီးကြိုးစားရမယ်နောက်လွယ်တာတွေတော့ရှိတာပေါ့နော်လွယ်တာတွေကတော့ဘို့အရင်တဖြည်းဖြည်းလေးနဲ့တော့ဒါဘုန်းကြီးလည်းမနေမနာနေမနာညမှာကြိုးစားနေတာဆိုတော့သာသနာပြုလုပ်ငန်းတွေကြိုးစားတဲ့အခါတဖြည်းဖြည်းလေးနဲ့တော့တရားစခန်းတစ်ခုနဲ့တစ်ခုတစ်ချိန်နဲ့တစ်ချိန်တော့လွယ်ချက်တွေတော့နည်းလာတယ်လွယ်ချက်တွေတော့ရှိသေးပဲဒါလေးတော့ဒီခံပေါ့နော်ဒီခံပြပါကဲအဲ့တော့ဒါအော်ဝါဒအနေနဲ့ဒီလောက်ပဲနောက်ရက်တွေမှာလွယ်တာထပ်ပြောတော့မယ်နော်အဲ့တော့ဒါယောဂီတွေဒီအချိန်ဟာအကောင်းဆုံးဘုန်းကြီးတို့ရဲ့ဒီဒေတာဒီပတ်ဝန်းကျင်ဒီရှမ်းပြည်အနေနဲ့ကဒီရာဒီဥတုဒီတရားထုတ်လို့အကောင်းဆုံးပဲမပူမအေးမိုးမရွာဆိုတော့နော်ဒုတင်ကျင်းတွေလည်းပိုဖြစ်ဖြစ်စီစီကျင်းကြမယ်တရားထုတွေတရားမြတ်တွေရရှိအောင်အစွမ်းကုန်ကြိုးစားကြမယ်ဘုန်းကြီးဘက်ကလည်းအစွမ်းကုန်ပံ့ပိုးပေးမယ်ဒီကနေ့မှာတို့ဘက်ကလည်းအစွမ်းကုန်ကြိုးစားပါယောဂီများဘက်ကလည်းနော်အေးဒါလေးဘုန်းကြီးကထမှန်ပြီးတော့တည်ပေးပါတယ်။အော်တော့ပြီးပါတယ်ဗျာ။ကဲတော့အကြောတော့ဘုန်းကြီးတို့ဒီမှာအစာလေးတွေကတ်ထားတာရှိတယ်။တချို့နေရာလေးတွေမှာပေါ့နော်။တောရိပ်မှာပဲဖောတန်းစင်ရေတောမှာဗုဒ္ဓဖြစ်ခဲ့ရသည်။တောရိပ်မှာပဲနိဗ္ဗာန်ဝင်သည်တို့ရှင်ဗုဒ္ဓတော်ပြောစွာနော်။ဘုန်းကြီးတို့ပြောစွာဗျာတောထဲမှာပဲဖွားတယ်ဘေးရတာတော့ဆိုပြီးမယ်လေတော်ရတော်ရိပ်မှာပဲဖွားတန်းစင်တော်မှာဖွားတယ်တော်မှာပဲတရားထုတ်ပြီးတော့တော်မှာပဲဖျားဖြစ်သွားတယ်နောက်ဆုံးပြင်းနေမယ်ဆန်တော့လေတော်ရမှာပဲတော်နဲ့တက်တယ်ရှေ့သူတော်ကောင်းကြီးကတော်တော်ရဲ့တစ္ဆေအေးချမ်းမှုကိုနဲ့တက်တယ်တော်တော်ရဲ့တစ္ဆေအေးချမ်းမှုကယောဂီရဲ့စိတ်ကိုတဝက်ဆုံးမှပြီးသားမယ်တော်တော်ရဲ့တစ္ဆေအေးချမ်းမှုပစ္စည်းလေးပါခေါင်းဝါမှုယောဂီစိတ်ကိုတဝက်ဆုံးမှပြီးသားပဲเนาะအဲကြတော့ယောဂီတို့ကအခုတော်ထဲမှာတရားအထုတ်တယ်ဆိုတော့ဒါမြတ်စွာဘုရားရှင်ချီးမွမ်းတဲ့အလုပ်ပဲမြို့မှာတရားထုတ်တဲ့ယောဂီတွေမြို့မှာတရားထုတ်တဲ့သူတွေတဲ့တောမှာတရားကျင့်တဲ့သူတွေကိုမြတ်ဗုဒ္ဓပို့ပြီးအချီးမွမ်းတယ်တာသူခေါ်တယ်မြို့မှာတရားကျင့်တယ်ဆိုတာကဘာဖြစ်ဖြစ်ကျင့်တဲ့သူတွေကိုလည်းဘုရားတာသူခေါ်ပါတယ်เนาะမြို့မှာတရားကျင့်တဲ့သူတွေကိုဝေဖန်တော့မဟုတ်ဘူးဘုရားရှင်ရဲ့အာဘုတ်ကိုပြောပြတာမြို့မှာဆိုတာကတကိလေသာကမကောအယုန်တွေထူပြောတဲ့အတွက်တရားတုတ်တက်ထားရင်တော့တရားတော်စီတည်ထားရဲဆိုရင်တော့မှဉာဏ်စင်တွေရင့်နေတယ်ဉာဏ်စင်တွေရှိနေတယ်ဆိုရင်တော့ဇန်တွေရထားရဲဆိုရင်တော့အချိန်မီးဇန်လျှောနိုင်ရထားတဲ့တရားဉာဏ်စင်တွေရောကြသွားနိုင်တယ်ကမကောအယုန်ထူပြောတဲ့အတွက်တော်တယ်မှာကအချိန်မီးဇန်မဲ့ဖို့တရားတွေရနိုင်တယ်တဲ့တော်တယ်တိစိတ်အေးချမ်းမှုရဲ့အနေဆတင်ညာထင်လွယ်တယ်တဲ့ဘာတင်ညာထင်လွယ်တာလဲအနေဆတင်ညာနော်တော်ထဲမှာတရားထုတ်နေဆိုအနေဆတင်ညာဒီမှာတပည့်တည့်ရွယ်လေးတွေကြွေကြတာကအစပေါ့အဲ့အနေဆတင်ညာတော့မှဒီလကပို့ပြီးအထင်လွယ်ဆုံးပဲဘုန်းတော်တပေါင်းနာဆိုတာရဟောင်းနေကြွေပြီးတော့ရွက်တွေဝေးတဲ့အချိန်ပဲနော်ရဟောင်းနေကြွေတဲ့လေတွေတိုက်လိုက်နေဆိုရင်တော့အရွက်တွေအများကြီးတည့်ရွယ်တယ်အနေဆတင်ညာနော်ဖြစ်ပြီးပြတ်တာပဲသူတို့ရဲ့ခန္ဓာကိုယ်သူတို့ရဲ့ဘဝဆိုတာလဲဒီတပည့်တည့်ရွယ်လေးတွေကဲတော့ဖြစ်တာပဲပေါ့နော်အဲအနေဆတင်ညာထင်တယ်လေအမေတို့တပေါင်းလားကတပေါင်းလားပြည့်ဆိုရင်လဲဒါမြတ်တော်ခီးသွားနေပဲနော်ဘုရားမြတ်စွာဘုရားရှင်ဟာတက္ကပိလဝပြီးဇာတိမြို့ဇာတိတိုင်းပြည်ကိုပြန်ကြွားတယ်နေပဲနော်အရန်ကိုရာဇဝတ္ထုအကောင်းနဲ့ရာဇဝတ္ထုမပူမအေးစသည်ဖြစ်ပါနော်ဒီဟာတောပန်းတောင်ပန်းလေးတွေဖူးပွင့်နေရောင်းလေးတွေကျွေပြီးရွက်တလေးတွေဝေတဲ့ခါဆိုတော့အတူတူရှိတယ်ကဲထားပါတော့အဲကြတော့ဒီလိုတောတောင်နဲ့ဒီလိုရာဇဝတ္ထုနဲ့ကအမတန်ကိုကောင်းတယ်အဲကြတော့ယောဂီတို့ကတရားကိုလည်းဖျားဟောနေညီဘုန်းကြီးပြပေးမယ်ထပ်မံပြီးတော့ဩဝါဒပေးတာပါကြိုးစားပါလောကီစည်းဝါးနေရှာမယ်ဆိုရင်တော့မြို့ဟာအကောင်းဆုံးပဲဘာလို့လဲဆိုတော့ဒါအခွင့်အလမ်းတွေပုံများတဲ့ပေါ့လောကုတ္တရာစည်းဝါးဖြစ်တဲ့တရားအတိဉာဏ်နေရှာခြင်းနေဆိုရင်တော့တော့အကောင်းဆုံးပဲမမြင်ရကိလေသာသူ့ဟာသူငြင်းသည်
မကြာရရာကိလေသာသူ့ဟာသူငြိမ့်သည်နော်ကိလေသာဖြစ်စရာမမြင်မကြတော့သူ့ဟာသူငြိမ့်ပြီတော့အထုပယ်တက်စရာမလိုအဲဆိုတော့ယောဂီကတရားတိုးတက်ဖို့အတွက်ပို့ပြီးတော့ခီးရောက်တဲ့ပေါ့မြို့မှာကျတော့ကာမဂုဏ်အာယုန်တွေများတဲ့အခါကျတော့တရားမှတ်နေရင်နဲ့အထုနေရင်နဲ့ဒါကိလေသာဖြစ်စရာငြိမ့်နေတွေ့တယ်ကြားတယ်ဆိုတော့အဲ့ဒီအာယုန်တွေကိုပယ်နေရတာနဲ့ပဲဘုန်းကြီးတို့ယောဂီတွေအနေနဲ့ကတမာတိအပိုင်းမှာအားနေနေသွားတယ်တရားတုတ်တမှုရော့ရော့သွားတယ်တော်တဲ့မှာကျတော့ဒီလိုကိလေသာဖြစ်စရာတွေတိတ်ပြီးတော့မမြင်မတွေ့မကြတော့အထူးပယ်စရာတိတ်မလို့ခဏနည်းနည်းလောက်ပဲပေါ်တယ်အဲ့ကြတော့တရားပို့တိုးတက်စေတယ်ပေါ့အဲ့ကြတော့တောင်းရအထုတ်ခြင်းအကျိုးလေးလည်းဘုန်းကြီးကမျှဝေခြင်းဖြစ်တယ်ပြီးတော့ဒီမှာယောဂီတွေဘုန်းကြီးတို့သမင်းကျွေးတဲ့အခါမှာဘုန်းကြီးတို့ဒါဘူဖေးစနစ်နဲ့ကျွေးတယ်ပေါ့နော်ဘူဖေးပေါ့ဒီလိုဘူဖေးနဲ့ကျွေးတဲ့အခါမှာဘာကြောင့်လဲဆိုတော့ယောဂီတွေကိုယ်ကျမ်းမာရေးနဲ့ကန့်ညီတဲ့အရာကောက်ကိုရွေးချယ်ပြီးတော့ကောက်ကိုချိုက်လို့လို့ရတယ်ပေါ့နော်ရွေးချယ်ပြီးသုံးဆောင်လို့ရတယ်ဒါဘူဖေးစနစ်ကအကောင်းဆုံးပဲဟင်းတစ်ခွက်တည်းကျွေးတယ်ဆိုရင်တော့ကြိုက်ကြိုက်မကြိုက်ကြိုက်တဲ့တဲ့မတဲ့တဲ့ဒီဟင်းကိုပဲစားရမယ်ဆိုတော့အစင်တော့ပြင်မှာမဟုတ်တာဘူဖေးစနစ်နဲ့ဟင်းတွေလည်းစသည်ဖြင့်လိင်္ကာမျိုးစသည်ဖြင့်စီစဉ်ထားတဲ့အခါမှာကိုယ်အစင်ပြေတာလေးတွေရွေးချယ်ပြီးသုံးဆောင်လို့ရတယ်ပိုလည်းအာဟာရဖြစ်တယ်ကိုယ်တော်လည်းချမ်းရှိတဲ့အတွက်အခွင့်အရေးရှိတဲ့အတွက် choice လောရတော့ကိုယ်တော်လည်းပို့အစဉ်ပြေတယ်ပေါ့အခုလေဘုန်းကြီးတို့တရားမှလည်းဘုန်းကြီးကဒါခစ်စကားနဲ့နားလဲလို့အောင်ပြောရတာပေါ့နော်ဒါဘူဖေးပုံစံပါပဲယောဂီတွေကိုဘုန်းကြီးကတရားရဖို့အတွက်တရားတွေသိမြင်ဖို့အတွက်မာတတိပဒံနီးဆိုပြီးတော့ဟောတဲ့အခါမာတတိပဒံဆိုအမတန်ကိုကျယ်ပြန့်လုံးတယ်ပြီးမှယောဂီတွေတူချင်းစီအစင်မပြေတဲ့ယောဂီတရားတော်မှုနှီးနေတဲ့ယောဂီလောဝဲနေတဲ့ယောဂီယောဂီယောအဲဒီယောဂီတယောက်ချင်းစီရဲ့အနေထားကိုကြည့်ပြီးတော့အခက်အခဲရှိတဲ့ယောဂီတွေဘုန်းကြီးတို့လာလျှောက်လာပြီးဆွေးနွေးရမယ်လာပြီးလျှောက်အောင်မယ်အစင်မပြေရင်ပေါ့နော်ဒါဘုန်းကြီးအစင်ပြေအောင်ပံ့ပိုးပေးမယ်ဘုန်းကြီးတို့တရားနည်းတနည်းနဲ့ပေးလိုက်တယ်ဆိုရင်တော့အသာတရားပြတဲ့ဘုန်းကြီးတိတ်မပင်ပန်းဘူးပေါ့ဘယ်ယောဂီလာလာဒီနည်းတနည်းနဲ့ပေးလိုက်တယ်ဆိုရင်အကြောင်းပါနဲ့တူလဲဆိုဟင်းတစ်ခွက်တည်းကျွေးရတယ်တူလဲဟင်းလင်းကောင်းလို့ချက်ရပြီဆိုရင်တော့ဒါပင်မန်းပြီပဲဟင်းနေနော်အဲ့လေအဲ့လိုမျိုးပဲအချိန်ပူပြီးရတော့ဘုန်းကြီးကဒီမှာတရားပြတဲ့အခါကျတော့နေတနေတဲ့ပေးမှာမဟုတ်ဘူးမဟာတတိပဒံနေဆိုတဲ့အတိုင်းပဲယောဂီတွေရဲ့အနေသားကိုကြည့်ပြီးတော့ဒါကမ္မထန်းကိုပြောင်းပြီးပေးမှာအဓိကတရားရဖို့ပဲနေလည်းမစွန့်ရနေစွန့်နေလေတရားတုတ်တမှုမှာနေတော့အဲ့တော့ယောဂီရဲ့ဇေယျယောဂီရဲ့ဉာဏ်ယောဂီရဲ့ level ယောဂီရဲ့ကြိုးစားအထုတ်မှုယောဂီရဲ့တတ္ထာတရားတရားဝိရိယတတိတမာတိပညာပါရမီဒါတွေကိုချင့်ချိန်ပြီးတော့ယောဂီတို့ ਨੇ အကိုင်းညီဆုံးဖြစ်တဲ့နည်းကိုအနည်းဆက်ဆုံးပြအောင်ဘုန်းတော်အတန်းနိုင်ဆုံးအာယုံပြုတ်ပြီးတော့ဒါစစ်စစ်ပြီးတော့ဒါကမ္မထံကိုပေးမှာအဓိကတရားရဖို့ပဲဒါဘုန်းတော်ပေးနိုင်ကမ္မထံနေနေတော့ပေးမှာပေါ့နော်ဟောပြပေးမှာပေါ့ဒါပေမဲ့ဒီပင်နယ်ကမ္မထံဟောပြပြီးတဲ့နောက်မှာလိုအပ်လိုအပ်တယ်လို့ဘုန်းကြီးတို့ကလို့ကမ္မထံလေးတွေကိုပြောင်းပြောင်းပြီးပေးမှာတောင်တက်တဲ့အခါမှာမြေပြတ်မှာကားမောင်းတယ်လို့တော့မောင်းလို့မရအောင်တောင်တက်တဲ့အခါမှာလိုအပ်ရင်ဂီယာချင်းရတယ်အဂီယာချင်းပြီးမောင်းတော့ကားလည်းမနှောင်းအန္တရာယ်လည်းကင်းတယ်လိုအပ်ခီးလည်းအလွယ်တကူရောက်တယ်အဲထို့နည်းတူပါပဲတရားတော်တဲ့အခါမှာလည်းယောဂီတွေကတခါတလေတရားအတုတ်တမှုနှေးနေပြီတရားတုတ်တမှုအားရောက်နေပြီကားလည်းမတိတ်မယုံတော့မဆွဲတော့ဘူးဂီယာချင်းရတယ်လို့ပဲကမ္မထံလေးတွေကိုချင်းချင်းပြီးတော့ဒါစနစ်တကျပြောင်းတက်ရင်ကလျာဏမိတ်တာလို့ခေါ်တဲ့ဆရာတော်သမားကောင်းရဲ့လမ်းညွှန်မှုတွေလက်တွေ့ရောစာတွေ့ရောလေးလာမှတ်တာအားထုတ်ထားတဲ့ဒီဆရာသမားတွေရဲ့နီးလမ်းညွှန်ပြမှုတွေရရှိတိုင်းဒီယောဂီကတရားသူတော်မှုပုံမြန်တယ်နော်အဲဒီတော့ဘုန်းကြီးတို့ကအတတ်နိုင်ဆုံးဒီလိုမျိုးဟောပြပေးမှဖြစ်တဲ့အကြောင်းလေအတိပေးပါတယ်နော်ဘုန်းကြီးကအဲဆိုတော့ဖျားဆုံးမနဲ့မညီတဲ့နည်းတွေကိုတော့ဘုရားခွင့်မပြုဘူးเนาะအဲတချို့ရိတ်တာတွေမှာဖျားဆုံးမနဲ့မညီတဲ့နည်းတွေဟောပြောဖြန့်ဝေနေတာလည်းရှိတယ်ဒါပေမဲ့ဘုန်းကြီးတို့မာဝိဒကျောက်တော်ရိတ်တာမှာဖျားဆုံးမစစ်စစ်ကိုပဲလက်ခံခွင့်ပြုတဲ့ရိတ်တာဖြစ်တယ်ဖျားဆုံးမနဲ့ညီတယ်ဆိုရင်နည်းအလုံးကိုလက်ခံတယ်ဖျားဆုံးမနဲ့တာညီကလေးစီအကုန်လုံးခွင့်ပြုတယ်တရားရောက်ဖို့အဓိကပဲဖျားဆုံးမနဲ့မညီရင်တော့ဘုန်းကြီးတို့ကတော့ဒါကိုတောင်းမြစ်ထားတယ်ဒါဘုန်းကြီးတို့ပြုပြင်ပေးမယ်ဖျားဆုံးမနဲ့မညီရလေလက်မခံဘူးယောဂီလေးလမ်းလွဲမှာဆိုလို့ယောဂီတို့အိမ်တော်ပြုတယ်ဆိုရင်တော့မှဒါနားလည်လည်အောင်အလွယ်ပြောရတာဘောတကုတ်တိဆောက်မယ်အိမ်တော်ပြုတယ်ဆိုရင်ဒါကိုယ့်ရဲ့အိမ်တော်ဘက်ကမှားသွားရင်အဲအဲ့လိုတဘောအောင်လို့စိတ်နှောင့်ရှက်ဖြစ်ရတတယ်ဒါနားလည်လည်အောင်လေးပဲပြောရတာအဲ့ဒါကြီးနဲ့နှိုင်းရတာတော့မကောင်းဘူးဒါဥပမာပြောပြတာအဆရာမှားသွားပြီဆိုရင်တော့တန်ကြာတစ်ချောင်းလို့ဒုက္ခရောက်တတ်တယ်
နှစ်ဖူးစုံးတဲ့ဒူးပုံးခံကကိုးကွယ်ပါလဲဆရာလွဲကငရဲအပဲအမြင့်တွေဝတ်နွယ်ရှိလျာညာနော်ဘလောက်ပဲကိုးကွယ်ကိုးကွယ်ဆရာလွဲရင်ငရဲပဲအမြင့်တွေဝတ်နွယ်ရှိလျာတယ်တဲ့အဲ့ဒီလိုကြီးမဖြစ်အောင်ဘုရားလည်းဘုရားတို့ကလည်းပြည့်ပြည့်စုံတယ်လို့မခံယူပါဘူးဘုရားအဆုံးမနဲ့အညီသာဝေပရိယတိပရိပတ်တိလက်တွေ့ကျင့်ကြံအားထုတ်မှုတွေနဲ့ညှိပြီးတော့ဟောပြပေးမှာဒါအရေးကြီးလို့ဘုန်းကြီးကဩဝါဒထဲမှာထည့်ဟောနေတာလုပ်ပြီးတရားကခဏလေးတူတူလေးဟောလိုက်ရုံပဲနော်အဲကြတော့ဒါလေးတွေရှိဦးဆိုမှတ်တာနောက်တစ်ခုကယောဂီတွေယောဂီတွေချင်းချင်းဒါတရားမစွနေနဲ့နော်ယောဂီချင်းချင်းဘာကြောင့်လဲဆိုတော့လွဲတက်လို့ဒီတရားကဘုန်းကြီးကနည်းနည်းတော့လေးနော်တင်းဆောင်သွားလိုက်ရင်တော့မရတင်းဆောင်မကဘုန်းကြီးလောကီနည်းတွေထဲမှာအိုမာလောတောဝါပေါ့ဟောတခွဲခန်းနေမှာပေါ့တခွဲတယ်စေဝါတွေလက်နဲ့တွေတီထွင်တဲ့ခါမှာနိပညာပိုင်းဆိုင်ရာတွေဆောင်ရွက်တဲ့ခါမှာအာဂါဒလုံးပြည့်ရင်နေဆောင်ရွက်တဲ့ခါမှာဘလို့ဓပြုတဲ့အပိုင်းလေးတွေအချိုးစားလေးတွေကွာချသွားလိုက်တာနဲ့ဘလို့တဒမနောက်မှာဇီယိုတွေအများကြီးပွိုင်းတော့အများကြီးယူရတာနည်းနည်းတော့လွဲမလိုက်တာနဲ့ဒီမှာအဆင်မပြေဘူးလောကီမှာတော့မှအမမခံလောကုတ္တရာမှာပိုအမမခံလောကီဒီတပြုတဲ့ယောဂဝတ္ထုပိုင်းဆိုင်ရာသိပ္ပံပညာမှာတော့မှအသေးစိတ်ကိုအရင်စနစ်တကျစစ်ဆေးရတယ်လို့ပဲအဲ့ဟာထက်ဘုန်းကြီးတို့လောကုတ္တရာကစိတ်เนาะပူပြီးအရေးကြီးပူတိမ်မွေ့အဲ့ဒါယောဂီချင်းတရားမစွနေရဘာကြောင့်လဲဆိုတော့လွဲမှာစိုးလို့เนาะအဲ့ဒါဆိုတော့ယောဂီတို့ကသိချင်တာတွေအစင်မပြေတာတွေကိုဘုန်းကြီးတို့မေးလျှောက်เนาะယောမိမိတူဟူသောအကြောင်းကြောင့်သူတစ်ပါးအနှောင့်အယှက်မဖြစ်စေနဲ့ဒါအရေးကြီးဆုံးစီကံเนาะအလိုက်မတိချင်းရလဲလူမိုက်စင်ဝင်နေဟုတ်ပြီနော်အလိုက်ဒီပါဒါလေးလေးကိုပြောရမယ်ယောဂီတွေအချင်းချင်းကိုယ်ကြောက်တူတူပါတော့ဆက်မဖြစ်စေနဲ့ဩဃာတာအခြေကြီးဖျားကြောတာတွေပါလေအတမလန်တွေတတ်နိုင်ဆုံးပါနော်ချောင်းဆွေးရင်တော့မှစိတ်လူကိုလူကြီးအားရမယ်မဆိုနဲ့တတ်နိုင်ဆုံးထိထိလို့မရရင်နော်တတားလေးဆိုအရန်ကိုစိုးခြင်းနဲ့ဆိုရင်တော့တတားလေးထသွားပြီးတော့အဲဓမ္မရောပြပတ်မှာစိုးပေါ့နော်တရားနေ့3ရက်နောက်ပိုင်းမှာတရားနေ့3ရက်ကတော့တိုင်းဒီပဲတိုင်းမယ်ဒါယောဂီတွေကစုပေါင်းအားထုတ်ရမယ်3ရက်နောက်ပိုင်းမှာနေလပိုင်းတစ်ချိန်ကိုဒါဘုန်းကြီးတို့ဒါဘုန်းကြီးတို့ပြောပြပါမယ်အဲ့နာနီးရင်တော့နော်တော်ရဲတွေတပင်းအောင်တွေကြောက်လိုက်မှုတွေယုတ်ပြီးနှစ်တက်တဲ့နေရာမှာလိုးလဲလဲအထုတ်ခွင့်ပေးမယ်နော်စုပေါင်းထုတ်တာလည်းတမျိုးကောင်းတယ်ဘာကောင်းလဲတခါတလေတရားပြင်းလာတဲ့ကတရားတရားတွေညော့သွားတဲ့အခါပြင်းသွားတဲ့အခါတရားဖြုတ်ချင်တဲ့စိတ်တွေဖြစ်လာတဲ့အခါမှာစုမအားထုတ်တဲ့ကကြတော့ဘေးမှာအားထုတ်နေတဲ့ယောဂီတွေရှိသေးတယ်။အော်သူတို့ရောအားထုတ်နေတာပဲဆိုပြီးကိုယ့်ကိုယ်ကိုထိန်းချောင်းနိုင်သွားတယ်ပေါ့။တခါတလေကိုယ့်အိမ်မှာစီတရားထုတ်လို့အဆင်မပြေတော့ဘူးပြင်းလာပြီဆိုရင်အတော်ပြီဆိုရင်ဖြုတ်လိုက်တတ်တယ်။အများနဲ့အားထုတ်တဲ့ကကြတော့ဖြုတ်ချင်ရင်တော့မှအော်အချိန်မပြည့်သေးဘူးဆိုပြီးတော့မှတ်ဖြစ်သွားတယ်ပေါ့။အဲ့တော့ဘုန်းကြီးစုပေါင်းပြီးအများနဲ့အားထုတ်တဲ့ကဒါတမျိုးကောင်းတယ်။ဘာတမျိုးမကောင်းဘူးလဲဆိုတော့ဒါအာနေကြအတာကြတော့ရှိစမြဲပဲလေ။အတကားတည်းကတရားထုတ်လို့ကောင်းနေပြီမိနေပြီဒီလိုတမာတိလေးရအောင်မင်းကျိုးစားပြီးအထုတ်လာတဲ့အခါမှာတော်တော်လေးမှတ်လို့အစဉ်ပြေလာပြီဆိုတဲ့အခါကျမှဘေးရယောဂီကဟောအတန်နေကြားလိုက်မယ်အဲ့လိုပေါ့နော်အတန်နေတခုခုပေါ့နော်အဲလမ်းလျှောက်တဲ့အတန်စကားပြောတဲ့အတန်စတဲ့အဲ့အတန်ကြောင့်အတန်တမာတိရဲ့အန္တရာယ်ပဲအဲ့အတန်တခုခုကြားလိုက်တယ်ဆိုရင်အာကိုယ့်ရဲ့တမာတိလေးတမာတိကောင်းအောင်မင်းကျိုးစားနေတဲ့ယောဂီကအဲ့တမာတိပြတ်သွားတတ်တယ်အများနဲ့အထုတဲ့ကအဲအတန်ပလန်ဒီကြောင့်ဒါတမာရီပြတ်တက်တယ်အများနဲ့အထုတဲ့ခါလဲတခါတလေတမာရီလည်းပူကောင်းတဲ့အခါတွေလည်းရှိပါတယ်နော်အဲကြတော့ဘုန်းကြီးတို့စုပေါင်းလဲအထုရမယ်လွတ်လွတ်လပ်လပ်လဲယောဂီတို့ကိုလွတ်လပ်မှုလွတ်လပ်ခွင့်နေပြီးတော့တချို့ကိုနှစ်တက်တဲ့နေရာတပင်းအောက်တွေကြောက်လိုက်ကူတဲ့တွေရုပ်ကမှုဒူတင်စားတဲ့တို့လိုဒူတင်လေးတွေကျင်းပြီးတော့တော်ထဲမှာလည်းဘုန်းကြီးတို့တန်ရှင်လှုပ်ပေးထားတယ်ထပ်ပြီးတော့လည်းလှုပ်ပေးဦးမယ်နောက်ရက်တွေမှာလည်းလွယ်တာတွေကိုဆောင်ရွက်ပေးမယ်အဲ့လိုလွတ်လွတ်လပ်လပ်အထုလို့အဲ့လိုအထုတ်ခွင့်ရှိတော့ယောဂီတွေတရားပို့တိုးတက်သွားတယ်။စုပေါင်းလာအထုတ်ရမယ်။ကိုတယောက်တည်းလေကိုကြိုက်တဲ့နေရာအစဉ်ပြေတဲ့နေရာမှာအဲ့လိုဒုတိယလေးတွေစောင့်ကြည့်ပြီးအထုတ်ခွင့်ပေးမယ်။ဒါကဘုန်းတို့ဘယ်ရိတ်တာမှမဒီလိုမျိုးတွေချက်နေဒီလိုအခွင့်အရေးတွေအများကြီးမရှိဘူးနော်။ဒီမှာဒုတိယလေးလည်းကျင့်ရမယ်။စီကံထက်နားလည်မှုကနံပါတ်၁နံပါတ်၂ကစီကံပေါ့နော်။တွဲတော့တွဲရတယ်။စီကံတစ်ခုတည်းနဲ့တွားလို့လည်းမရအောင်နားလည်မှုတစ်ခုတည်းနဲ့တွားလို့လည်းမရအောင်နော်။စီကံနဲ့နားလည်မှုနဲ့တွန်းတွဲရစီကံကိုလည်းညှို့ထိုးပြီးတော့မေတ္တာကရုဏာခေါင်းပါလို့လို့မရဘူး။နားလည်မှုကိုလည်းညှို့ထိုးပြီးတော့အခွင့်အရေးယူလို့တော့မရဘူး။ဟုတ်ပြီလား။ဟုတ်ပြီနော်။ဖုန်းကြီးမာတာကြီးနည်းနည်းများနေပြီနော်။အချင်းချင်းဆိုပြီးမှလည်းအရေးကြီးလို့ပြောတာ။နောက်တစ်ခုက
ဒါအားလုံးကကိုယ့်အိမ်မှာဘူးတွေကြီးပဲပေါ့နော်အာဒီမှာတော့ဘယ်သူမှဘူးမရှိဘူးဟုတ်ပြီလားအကောလုံးကကိုယ့်ရဲ့မန်မာနာတွေကိုယ့်ရဲ့အတ္တတွေငါအိမ်မှာဘူးတွေမဘူးတွေလာမပြောနဲ့နော်အိမ်မှာအဲဒါတော့ကိုယ့်ရဲ့ယာဓုတွေကိုယ့်ရဲ့level တွေကိုယ့်ရဲ့အနေထားတွေဂုံတွေဘွဲတွေဒီဂရီတွေအကောလုံးကအိမ်မှာထားခဲ့ပါလာတယ်ဆိုလဲရိတ်တာပြန်မှာသွားပစ်ထားလိုက်နော်ပြန်မှာသွားကောက်ကြီးကောက်ယူပြီးပြန်ရင်ပြန်ဟုတ်ပြီလားနော်ဘာလို့ဒီမှာကဗုဒ္ဓရဲ့တောက်တော်တမျိုးလဲအကောလုံးကတန်းတူပဲအတ္တတွေမာနတွေဘေးဖယ်ထားဒါလဲရေးကြည့်ရနော်ကျောတရားစကန်းဝင်တာအတ္တကြီးတွေမိုင်းနေတယ်မရဘူးနော်တရားအောင်အဲ့လိုမျိုးစင်တရားလဲရမှာမဟုတ်ဘူးနော်အဲ့တော့ကိုယ့်ရဲ့အတ္တတွေမာနတွေယာဓုတွေအာနာတွေပါဝါတွေငွေကြီးတွေကိုယ့်ရဲ့ပိုင်ဆိုင်မှုတွေဒါတွေဘာမှမရှိဘူးဒီမှာဒါဗုဒ္ဓရဲ့အရေးမှာအလုံးအတန်းသူဆိုတဲ့စိတ်နဲ့အထောက်အပံ့ဟုတ်ပြီနော်ဒါလေးလည်းအရေးကြီးလို့ဘုရားမှာပါတယ်ဗျာအဲကြတော့ကဲထားတော့နော်အဲဆိုတော့ဘုန်းကြီးတို့ဒီတရားမှတ်နေပဲအလုပ်ပြီးတရားလေးပဲဘုရားထပ်မံပြီးပြောပေးမယ်နော်ဒါအဝါဒဒီမှာနှီးကုန်ချုပ်လိုက်တော့မယ်နောက်ရက်ဒီမှာထပ်ပြီးမှာပါအောင်မယ်အဲ့ကြတော့ယောဂီတွေကတရားထွက်တဲ့ကောင်မှာမဟာတတိပဋ္ဌာန်ဒီမဟာတတိပဋ္ဌာန်ဆိုတာကနိဗ္ဗာန်ရောက်စေတော့ဧကာယနောယံဘိက္ခုမေကောတတ္တနံဝိဒုဒိယဆိုပြီးမြတ်စွာဘုရားကမဟာတတိပဋ္ဌာန်တုတ္တမဟောကြားတယ်တတ္တဝါတွေဆွေတည်ပူဆွေတည်ငိုကြွေးခြင်းနဲ့ကင်းဝေးစီဖို့အတွက်ဒုက္ခကတဲ့ချုပ်ငြိစီဖို့အတွက်တရားတည်တော်လမ်းဒီမဟာတတိပဋ္ဌာန်လမ်းစဉ်ပါတဲ့နော်ဒါ only way ပဲနော်ဟိုတချောင်းနေတော့လမ်းမဟာတတိပဋ္ဌာန်နီးမှလွဲပြီတခြားဘယ်နည်းနဲ့မှနိဗ္ဗာန်မရောက်နိုင်ဘုရားမြတ်စွာဘုရားရှင်ဟောကြားခဲ့တဲ့တုတ်တန်တွေအဲမှာဖျားဆုစုဟောကြားတဲ့တုတ်တန်ဖျားတွေကတရားတွေအကုန်အများကြီးဟောတာမဟုတ်ဘူးနော်တတ်တန်အရန်ရှိရဖျားရစီလူတွေကဟိုဟာပေါ့လိမ္မာတဲ့သားသမီးတွေအရန်များတယ်လိမ္မာတဲ့သားသမီးတွေတပည့်တွေအရန်များရအများကြီးဆုံးမစရာမလိုဘူးလေတခွန်းတခွန်းတော့ပြောလိုက်ရုံပဲအဲ့တတန်အရန်ရှိတယ်ဆိုမှတော့လူတွေကလည်းလိမ္မာကြတယ်ကောင်းကြတယ်အဲ့ဒါကြတော့ဖျားတွေကအနေတိုင်းတရားမဟုတ်ဘူးနှစ်တိုင်းနဲ့တရားမဟုတ်ဘူးနော်တချို့က6နှစ်တခါ10နှစ်တခါစသည်ဖြင့်ဒီကြမှာတရားဟောတာဟောလိုက်တော့လည်းလူကြီးတို့ချင်းတူတူလေးဟောတာလိမ္မာပိသားဖြစ်နေတော့ဘုန်းတော်မြတ်စွာဘုရားကဂေါတမမြတ်စွာဘုရားကတတန်ဘလောက်မှာဖျားဖြစ်တာလဲတတန်ဘလောက်မှာဖြစ်ဖျားဖြစ်တာလဲတရားတယ်အော်တတန်တရားတွေမှာဘုရားရှင်ကဘုရားရှင်တို့မြည်ဒီ9ဘုံ4ဘုံလူတတန်9ဘုံ4ဘုံတော့တတန်နှစ်ပေါင်း80တက်တော့80ဒီနေရအဲ45ဝါပဲဖျားဖြစ်နေတော့လို့သာသနာပြုဖြစ်တယ်အဲ့ဒီကမှအချင်းကအရန်နေတယ်လူတွေကလည်းအရန်ဆိုးတယ်အဲ့ကြတော့အင်မတန်ဆိုးတဲ့ဒါဖျားရှင်တို့မြည်ဒီတက်တန်းတရားနဲ့အောက်မှာဖျားပွင့်ရောထုံးစံမရှိဘူးတက်တန်းတရားနဲ့အောက်မှာဖျားပွင့်ရောထုံးစံမရှိဘူးဘာကြောင့်လဲဆိုအင်မတန်အမတန်ကိုမယိုင်းကျန်တန်လုံးသွားပြီ။ဘုရားရှင်ဟောကြားတဲ့သုံးမတဲ့တရားဓမ္မတွေကိုနားကြားတဲ့သူတွေဒီအာတန်ဖိုးကိုတည်ပြီးတော့တရားရတဲ့သူတစ်အကျိုးမဲ့ဖြစ်မဲ့သူစိုးကျိုးဖြစ်မဲ့သူပြင်းမဆော်ကဝေဖန်ပြီးတော့အပယ်ချမဲ့သူအပူများမှာဆိုတော့တက်တန်းတရားနဲ့အောင်မှာဘုရားမပွင့်တော့လူတွေကအယံကိုရိုင်းဆိုင်သွားပြီ။အဲ့တော့တက်တန်းတရားနဲ့အောင်ကအနေဆုံးပဲ။ဘုရားရှင်တို့မြည်တဲ့တက်တန်းတသိန်းနဲ့အထက်မှာလည်းဘုရားပွင့်ရောထုံးစံမရှိဘူးတဲ့။ဘာလို့လဲဆိုတော့လူပုံမှာယောဂါလည်းမရှိနော်လောကရန်လည်းမရှိဒုက္ခတွေကအယံကိုနည်းနေတဲ့အခါကျတော့လူတွေကတောင်ဝင်ကအယနည်းပြီးတော့တရားရဖို့လည်းမလွယ်ဘူးတက်တန်တရားတက်တန်တသိန်းတန်းထက်မှလည်းဖျားပွင့်ရောထုံးစံမရှိဘူးအများဆုံးတသိန်းနော်အ ਨੇ ဆုံးကဘယ်လောက်လဲတရားဟုတ်ပြီနော်အဲကြတော့အခုဘုန်းကြီးတို့ဒီကဓမ္မတို့ယခုလက်ရှိရောက်နေတဲ့တက်တန်ကဘာလဲဘယ်လောက်လောက်ရှိလဲတက်တန်တရားလည်းပြည့်ပြီလားပြည့်သေးရဲ့လားမပြေတော့ဘူးဒါ85နှစ်တက်တယ်လို့မပြောကြဘူးလားအဒါတော့မှအကြံမင်းပြောရတာနော်ဟိုဘုန်းကြီးတို့မြန်မာပြည်ရဲ့အနေထားစေတက်တယ်ဒါ85တော့မနေရတော့တော်တော်လေးကိုကိစားရေးကဘာပေါ်အဖြစ်များဆုံးယောဂအထူးဆုံးဖြစ်နေတယ်ကဲထားတော့ဗျတက်တန်းတတရားတရားနဲ့အောက်မှာဘုရားမပွင့်ဘူးလေဘာလို့လဲလူတွေအရင်ရိုင်းလို့တဲ့တအားကိုစိုးနေပြီဆိုတော့အခုဘုန်းကြီးတို့ကတက်တန်းတရားနဲ့အောက်မှာလူဖြစ်နေကြတဲ့သူတွေဆိုတော့တော်တော်ရိုင်းနေပြီနော်တော်တော်လေးကိုရိုင်းနဲ့ပတ်ဝန်းကျင်မှာဖြစ်နေတာဟုတ်ပြီနော်အဲ့ကြတော့ကိုကတော်တော်လေးကြိုးစားရမယ်ပတ်ဝန်းကျင်မကောင်းဘူးနော်ပတ်ဝန်းကျင်မကောင်းဘူးဖြစ်ကာလမကောင်းတဲ့အတွက်တက်တက်တရားနဲ့အောင်လူသားတွေကကြမ်းတမ်းရိုင်းပြကုန်ပြီတဲ့နော်အခုလည်းကြားလိုက်ရတဲ့တချို့တည်င်းတွေကြည်ကြည်လေကောင်းတဲ့တည်င်းတွေဆိုးတဲ့တည်င်းမကြောက်မနာတာတွေပုံမများဘူးလားများတယ်နော်အဲ့တော့တရားပို့ကြိုးစားရမယ်အဲ့တော့ဘုန်းကြီးတို့မြတ်စွာဘုရားကဘုန်းကြီးဆိုလိုတာက
ဖျားအဆုစုမဖြစ်မနေဟောတဲ့တရားသည်ဘုရင်တို့ဟောဓမ္မစကဘောဓနာတုတ်တံအနတ္တလက္ခဏာတုတ်တံပြီးတော့မဟာတတိပဋ္ဌာန်တုတ်တံဒီတုတ်တံကတိကမဖြစ်မနေဖျားနဲ့ဟောရတယ်နော်တချို့တတန်အရရှိရဖျားရေးဆိုရင်ဒီတုတ်တံတွေပဲဟောတယ်တခြားတုတ်တံတွေတိတ်မဟောတော့ဘုရင်တို့ဂေါတမဘုရားဆိုဗျာတတန်အရန်တို့တွေလူတွေကလည်းအရန်စိုးကြတဲ့အခါကျတော့အများကြီးတရားတွေဟောရတယ်အများကြီးဆုံးမရတာတော့တတန်အရန်ရှိတဲ့ဖျားရည်ဆိုတရားတွေအများကြီးမဟုတ်ဘူးเนาะဒါပေမဲ့ဖျားတွေကဖျားတိုင်းခေါ်ရတဲ့တရားကတော့ဒီဓမ္မစကပုဒ္ဒနာတုတ်တန်လို့ခေါ်တဲ့ဓမ္မစကတရားတော့အနတ္တလက္ခဏာတုတ်တန်မဟာတတိပဋ္ဌာန်တုတ်တန်ဒီတုတ်တန်တွေကတော့ဘုန်းကြီးတို့သာသနာမှာအရေးကြီးဆုံးတုတ်တန်တွေပဲဒါကလည်းဗုဒ္ဓဘာသာဝင်သိတယ်เนาะမင်းတို့ဗုဒ္ဓဟောကြားတဲ့တရားတွေဓမ္မကဏ္ဍ7000 4000ပြည့်ခဲ့တဲ့ဘုံမှာအရေးကြီးဆုံးအဓိကကျဆုံးတုတ်တန်ဘာလဲလို့ပြောရင်တရားမများသိတယ်လို့လို့ねဘေးအဆပြေရမှာမတူဖြစ်တတ်တယ်ဟုတ်ပြီเนาะဒါကဘုရားဓမ္မစကြတုတ်เนาะဓမ္မစကပုဒ္ဒနာတုတ်တန်တရားအုပ်ဖျားရင်ဟောတဲ့အနတ္တလက္ခဏာတုတ်တန်ပြီးတော့ဘာတုတ်တန်လဲမဟာတတိပဌာနာတုတ်တန်ဒါလည်းမှတ်ထားအောင်နော်အရေးကြီးတယ်အဲ့ဘုန်းကြီးတို့ကြည့်ရမှာမဟာတတိပဋ္ဌာန်ဒီနဲ့တရားအထုတ်အောင်မယ်အဲ့ဒီမှာကာယဝေဒနာစိတ်ဓမ္မအလွယ်ပြောရရင်ကာယနုပဒနာတတိပဋ္ဌာန်ဝေဒနာနုပဒနာတတိပဋ္ဌာန်စိတ်တာနုပဒနာတတိပဋ္ဌာန်ဓမ္မဆိုတာဓမ္မနုပဒနာတတိပဋ္ဌာန်ကာယဝေဒနာစိတ်ဓမ္မအားလုံးပြောကြည့်ပါအဲ့တတိပဋ္ဌာန်တရား၄ပါနော်ဒီရာလေးတော့ဘုသူတအနေနဲ့တချို့ကတရားစကံဝင်ဘူးသေးတဲ့သူတွေလည်းပါတဲ့အတွက်ဘုရားနည်းနည်းပြောပြတယ်လုံးရင်းပဲပြောမှာအရင်မကြည့်တာတွေတိတ်မပြောတော့ဘူးဘုသူဒါဖြစ်ဖွယ်တဲ့အရေးကြီးဆုံးနဲ့အလိုအပ်ဆုံးပဲဘုရင်ပြောတော့မှာနော်ဒီကာယဝေဒနာစိတ်ဓမ္မမှာမြတ်စွာဘုရားကအစဉ်တိုင်းဟောခဲ့တယ်ဆိုတာဘုရားရှင်ဟောတဲ့မြတ်တရားတွေဟာအကြောင်းမရှိဘဲနဲ့ဘာမှမဟုတ်အကြောင်းရှိလို့ဟောခဲ့တာကြီးပဲအဲ့တော့အခုလည်းအစဉ်တိုင်းဟောတယ်ဆိုတာအကြောင်းရှိလို့အာကာယ ानु ပဒနာတတိပဒံကိုကာယကြီးကိုအဓိကထားပြီးနှလုံးသွင်းပြီးရှုမှတ်အထောက်ရမယ်တဲ့ဘုရင်တို့မြတ်စွာဘုရားဒီလိုမိတ်ဒါပေမဲ့ဘုန်းကြီးရိတ်တာတွေတော်တော်များများမှာဘာဖြစ်လဲတလဲဒါတခြားရိတ်တာတွေဘုန်းကြီးကဝေဖန်ထောက်ပြဝေဖန်ပြီးဟိုဟာဖြစ်နေတာမဟုတ်ဘူးเนาะအဲလို့သူတစ်ပါးအားနေကြကကိုယ့်အတွက်တင်ငန်းစာဒီစိတ်နဲ့ဘုန်းကြီးယောဂီတွေကိုပြောပြနေတာဘယ်သူမှဝေဖန်တိုက်ခိုက်နေတာမဟုတ်ဘူးဝေဖန်တိုက်ခိုက်တယ်ဆိုတာအဋ္ဌဉာဏ်နှိမ့်ကြတဲ့ level အရန်အဋ္ဌဉာဏ် level နှိမ့်တဲ့သူတွေလောက်ရဘုန်းကြီးကဘယ်ရိတ်တာတွေမှာဝေဖန်ခြင်းမဟုတ်ဘူးဒါပေမဲ့နှိုင်းရှင်ပြတာကလိုအပ်ချက်လေးကိုထောက်ပြတာဒါပေမဲ့အဲ့ရအောင်ထောက်ပြကြည့်ရဝေဖန်ခြင်းမဟုတ်ဘူးဒါတင်ငန်းစာယူလို့ရအောင်ဒါရိတ်တာတော်တော်များများမှာကဥမာတရားစကံအခုမှဝင်သွားတယ်ဆိုမှညောင်းတာတွေကြိုက်တာတွေပေါ်လာရင်ပြေးပြီးမှခိုင်းတာလေဒါဝေဒနာကိုတိခန့်ဆိုပြီးတော့နော်အဲညောင်းတာကြိုက်တာတွေကိုဗဏ္ဍာယူထိုင်းတို့စသည်ဖြင့်ဒီလိုတွေစီကံနဲ့တတ်မှတ်ကြရပေါ့အခုမှတရားထုတ်တဲ့ယောဂီကိုဒါဝေဒနာကိုမှတ်ခိုင်းဖို့ဆိုတော့အဆင်မပြေဘူးတကယ်တော့အဒီအရသာရဲ့အာလုံးတက်မှာဓမ္မအရသာအကောင်းဆုံးလို့ကြားတယ်တရားဓမ္မရဲ့ပီတိကအရန်ကောင်းတယ်လို့ပြောကြပြီမယ်တရားအထုတ်ထုတ်ခြင်းမှာတော့ဒီဓမ္မရဲ့အေးချမ်းမှုဓမ္မအရသာဓမ္မပီတိကိုရဖို့မဖြစ်နိုင်ဘူးရမှာမဟုတ်သေးဘူးဒါဓမ္မရှိမှဖြစ်မှာအဲကြတော့ဖိဆိုလိုတာကကာယ ानु ပဒနာတတိပဋ္ဌာန်ကိုဖြစ်ဖြစ်မြောက်မြောက်အမထောအသေးပဲနဲ့ဝေဒနာအမှတ်ရင်ဘယ်လိုမှအဆင်မပြေဘူး။လောကီနည်းတွေမှာတော့နေရာတိုင်းဖြက်လန်းမရှိဘူး။ဖြက်လန်းရှိတဲ့နည်းတွေလည်းလောကီမှာရှိပါတယ်။ဒါပေမဲ့နေရာတိုင်းမဟုတ်ဘူး။လောကုတ္တရမှာတော့တည်ကြတယ်။လောကုတ္တရမှာဖြက်လန်းလုံးဝမရှိဘူး။နော်အဲဆိုတော့အခုမှတရားထုတ်တယ်ဒီဝေဒနာလေးနာတာကျင်တာညောင်းတာတွေတွတ်မှတ်ရင်တော့အဆင်ပြေမှာမဟုတ်ဘူး။တည်ကြတယ်အဆင်မပြေဘူး။ပေမဲ့ရင်တော့ပေမဲ့တာတော့ကောင်းတယ်တိခန့်ခြင်းကိုလေးစားတယ်တတ္တာတရားနဲ့ဝိရိယကိုလေးစားတယ်သူ့ပြင်မဲ့လည်းတရားရဖို့မလွယ်ဘူးဒီလန်းစီကညံလန်းစင်ဖြစ်တယ်ခွင့်ပြောတာတွေကအရေးကြီးလို့ပြောတာတွေပဲတစ်ချက်ချင်းစီအကုန်လုံးလိုက်မှတ်ထားရမယ်နော်ယောဂီတွေအဲ့တော့ဒီလန်းစင်ကညံလန်းစင်ဘာလန်းစင်လဲညံလန်းစင်ဖြစ်တယ်ကံလန်းစင်ဘုံမညံဖို့ညံတယ်နော်မကံဖို့ကံဖို့ဒါကံညာဝိရိယကတော့တွားရမှာပဲဒါပေမဲ့ညံအဖို့အရေးကြီးတယ်နော်ညံလန်းစင်ဖြစ်တယ်ဘုရားရဲ့လန်းစင်ဟာဘုန်းတော်ဘုရားတော်မှာပညာတိကဆိုเนาะကဲထတော့မြင်အကြတော့ယောဂီတွေကတရားထုတ်ပြီးဆိုရင်တချို့ကအဲ့လိုမျိုးတရားစကားဝင်တော်ကြောက်ကြတယ်ရိတ်တာဆိုရင်ကြောက်ကြတယ်ဘာဖြစ်လို့လဲဘာကိုကြောက်ကြလဲအဓိကတော့ဝေဒနာကိုကြောက်တယ်ဘာကိုကြောက်ကြလဲအဲ့ဒါတရားထိုင်ကညောင်းတယ်ညောင်းတော့ရုပ်မခံနိုင်ဘူးဆိုပြီးတော့ကြောက်ကြတယ်တရားစကားဝင်ရမှာလေအထူးသဖြင့်တကာကြီးတွေလည်းပို့ကြောက်တယ်တကာကြီးတွေကစိတ်မရှိကြဘူးတကာကြီးအများစုကစိတ်မရှိကြောက်စိတ်နဲ့ကိုမြန်နေများတယ်တကာကြီးရေများဆိုအကြောတော့ရိတ်တာတွေမှာတကာကြီးအနည်းဆုံးပဲဘယ်ရိတ်တာတော့
เนาะတခါလေအ ਨੇ ဆုံးပဲအာဘုန်းကြီးတို့တချို့တခါဒီမှာရာရှောက်ကြတယ်ဘုန်းပြားတယ်မဟာပုဒ်ကျောက်တော်အရိတာဆိုတော့အမျိုးသားတွေပဲလက်ခံတာလားဗျာတဲ့အာမဟုတ်ဘူးအမျိုးသားတွေပဲလက်ခံရင်ဘုန်းကြီးရှိမှာရောက်ရဲ့အယောက်90တောင်ပြည့်မှာမဟုတ်ဘူးเนาะအဲ့ဟာမဟာပုဒ်ဆိုတာမြတ်ဗုဒ္ဓကိုရည်ရွယ်တာပါလို့เนาะအမျိုးသားတိတတ်တရားစိတ်တာမဟုတ်ပါဘူးเนาะအာမျိုးသားမျိုးသမီးလို့ဖြေရတယ်ကဲထားအမျိုးသားတွေရောပြီးတော့ဒီဝေဒနာကိုတိမခံနိုင်တဲ့အမျိုးသမီးတွေရောအမျိုးသားတွေရောကတရားစခန်းဝင်ရမှာကြောက်ကြတာကအဲ့ဒီဝေဒနာကိုကြောက်တာပဲเนาะဒါဝေဒနာကငယ်ကြောက်ပဲเนาะဒီဝေဒနာကိုကြောက်တယ်ဆိုတာကတကယ်တော့ဒါနီးစနစ်မကြသေးလို့ဘုရားတော်မြတ်စွာဘုရားဟောကြားဆုံးမတယ်လို့ကာယဥပဒနာတတိပဒံကိုစနစ်တကျချိန်တစ်ခုပေးပြီးတော့စနစ်တကျတမာတိအာကောင်းလေးကျင့်ပြီးစူးစမ်းအထောက်ထားမယ်ဆိုရင်အစစ်မကျော်ပဲနဲ့ကာယ ानु ပဒနာကိုပဲမှတ်မယ်မှတ်မယ်မှတ်ထားပြီးပြီဆိုမှတမာတိထိုက်တန်တဲ့လောက်ရှိလာပြီဆိုမှဝေဒနာ ानु ပဒနာကိုမှတ်တိတ်မပင်မှန်းတော့နော်ဒါပေမဲ့ယောဂီများစုကမသိတော့တချို့တရားဌာနတွေမှာကအထွတ်ထုတ်ခြင်းတော့ဝေဒနာညောင်းရင်မပြင်းနဲ့မပြောင်းနဲ့တီးခမ်းဆိုပြီးတော့အဲ့ဒါအဲ့စကလုံးကအရင်လာတာပဲဝေဒနာကြောင်ရှုဆိုတဲ့ဩဝါဒတွေဒါတွေကမှန်တယ်လို့လို့ရှိပေမဲ့ဘုရားဟောတဲ့မှာမပါနော်အဲ့တော့ဘုရားဒီလိုမျိုးတွေဟောတဲ့အခါကျတော့တခါတလေတော့အလိုပေါ့ဘုရားဆုံးမတီးတန့်သွားတဲ့အခါကျတော့လူအကြိုက်တော့မလိုက်ဘူးဘုရားနော်ဘုရားဩဝါဒနဲ့အညီပဲတွားမှာဖြစ်တယ်အဲ့ကျတော့ဒါအဲ့ကျတော့ဒါဝေဘန္နာတွေတော့ကြုံအောင်ပါပဲမတတ်နိုင်ကိစ္စမရှိဘူးနော်ယောဂီတွေလမ်းမှန်ဘုရားအရေးကြီးဒါအမောခံပြီးပြောတင်ပြောအောင်ပါပဲအဲ့ကျတော့အဓိကယောဂီတွေတရားထူးရဖို့အရေးကြီးတယ်ကာယ ानु ပဒနာကိုမှတ်ပြီးမှဝေဒနာကိုမှတ်ရအောင်ဘာအောင်မှတ်ပြီးမှဘာအောင်မှတ်မှာလဲအားလုံးပြောကြည့်ပါသာကဘုရားဟောတာလားဘယ်သူဟောတာလဲတော့အဲ့ကြတော့တရားအထုတ်တဲ့ကောင်မှာကာယ ानु ဘဒနာဘုရားတင်ပေးမယ်အဲ့တင်ပေးပြီးကာယ ानु ဘဒနာကိုမှတ်မှတ်နေနေညောင်းတာကြိုက်တာတွေပေါ်လာရင်ရောနည်းနည်းတိခန့်ကြည့်ဘယ်လိုမှမပြန်ပြင်မလိုက်ဇုံနဲ့ဇက်ကနေတော့မပြင်ရဘူးဖြည်းဖြည်းလေးတတိနဲ့ပြင်အရင်ဆုံးတမာရီအကောင်ကိုလေ့ကျင့်မယ်စိတ်ချမ်းသာမှတမာရီရတယ်ဘာလဲလေယောဂီလေဒီလိုတွေပြောနိုင်ရင်ဆိုတာဘုရားကိုယ်တိုင်လည်းအစားမသိဘူးလမ်းတွေလွဲခဲ့ဘူးလို့လွယ်ချက်တွေများစွာနဲ့ဘုရားတို့ဖြတ်တန်းခဲ့ရတာဟုတ်ယောဂီတို့ကကြတော့ဘုရားတို့အတွေ့အကြုံတွေနဲ့ပေါင်းဆက်ပြီးတော့အတိတ်ဘဝကြိုးစားထုတ်ခဲ့တဲ့ပါရမီရောဒီဘဝမှာအထုတ်ခဲ့တဲ့အားတွေရောဖရာတရားတန်ခါရဲ့ဂုဏ်တော်ဂုဏ်ကျေးဇူးတော်တွေနဲ့ဘုရားဒီအားနည်းချက်ကိုရှာတွေ့တာအဲဘုရားတို့တတော်များယောဂီတွေတရားကျင့်တဲ့ယောဂီတွေတရားမရကြဘူးအဲဘာကြောင့်လဲဆိုတော့ဘုရားရအောင်ရှာတယ်နိစ္စနဲ့ပိုင်းမှာလွယ်ချက်ရှိနေလို့အဲ့ဒီနိစ္စနဲ့မှာအဓိကဘာလဲဆိုတော့အဆင့်ကျော်သွားလို့အတမယောအကောင်မလေးကျင့်တည်ပြင်းနဲ့ဒါဝေဒနာအမှတ်တက်ကအစစ်မပြေဖြစ်ကုန်တာနော်ရှင်းတော့လွဲနေတာအဲ့ဒါလိုကြောင့်ဘုရားမြတ်စွာဘုရားရှင်ကဒါဘုန်းကြီးအမြဲတမ်းဟောတယ်ဒါဘုန်းကြီးတို့ဆရာတော်ဘုရားကြီးတွေလည်းအမြဲမိတ်တယ်ပေါ့နော်အဲဒီကာရာလေးဘုန်းကြီးအရန်နဲ့တက်လို့ပါတမာရေဘိက္ခူရေပါဝေဒတမာရီတော်ဘိက္ခူရေဘိက္ခူယထာဘူတံပါသနာတိတဲ့နော်ဘေကဝေချမ်းသာလိုလားจิตာจิตမီတို့တမာရိစိတ်တည်ကြည်ငြိမ်သက်မှုဆွဲတယ်တမာရီတရားကိုဘာဝေထကျင့်ဖန်များစွာပေါ်များအထောက်ချကုန်တော့တယ်နော်မြတ်စွာဘုရားမိတ်နော်စိတ်တည်ကြည်ငြိမ်သက်မှုဆွဲတယ်တမာရီတရားကိုဘာတဲ့လဲဘာဝေထတခါတခါတော့အထောက်ရမှာမဟုတ်ဘူးဘာဝေထဘာတဲ့လဲဘာဝေထကျင့်ဖန်များစွာအထောက်ဒါအရေးကြီးတယ်အမြဲတမ်းဟောမှာဝိတရားစကားဖွင့်တယ်ဘာလို့လဲတမာရီအခုကြီးရောက်ရင်များစွာတမာရီနည်းနည်းလေးနဲ့တမာရီကမလုံလောက်တဲ့အခါကျတော့တိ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 တဲ့တရားမသိဘူးကျိုးစားနေတာတော့ကောင်းတယ်တမားကြီးမပြည့်ဘူးဖြစ်နေတယ်အတမားကြီးအာနေတော့တရားတုတ်တမှုနှေးတာပေါ့နော်အတမားကြီးကအရန်အရေးကြီးဆုံးပဲဟင်းချက်တဲ့အခါမှာစားမပါတဲ့ဟင်းကဘာဖြစ်လဲပေါ်ပြပြပဲဒါလို့တော့တမားကြီးမပါတဲ့တရားနည်းစနစ်တွေကလည်းတမားကြီးအာနေအစင်မပြေနိုင်ဘူးနော်အတမားကြီးတမားကြီးမျက်မျက်မှတ်တာအမြဲတမ်းမှတ်တာယောဂီတွေတရားရကျင်တဲ့ယောဂီတွေတို့ပြောတာနော်အဲတရားရကျင်ပြီးဒီတမားကြီးမရှိရင်ဘာမှလုပ်လို့မရဘူးဘုရားတို့ဝိပဿနာအထုတ်တဲ့ကတမထမှာပဲဖြစ်ဖြစ်ဒါဝိပဿနာမှာပဲဖြစ်ဖြစ်အဲကြတော့ဝေဒနာမှတ်တာခဏထားလိုက်အောင်တမာရီကောင်းအောင်အရင်လေးကြည့်ရမယ်။ဘာအရင်လေးကြည့်ရမှာလဲ။တမာရီကောင်းအောင်လေ့ကျင့်တဲ့အခါမှာဘုရားတို့ဒီခန္ဓာကိုယ်မှာကအထင်ရှားဆုံးဟာဒီကာယကြီးကအထင်ရှားဆုံးပဲ။ဒီကာယဥပဒနာကာကာယကတာတတိနေနဲ့ဘုရားတို့ကဂိဇဏဝါဂိဇဏမတိပဇာနာတိနေတေနဝါနေတေနမတိပဇာနာတိတောင်းရတောမတိအထိုင်းတိုင်းမတိအစင်းညာရှောက်အောင်မင်းနိစနေတကြထိုင်နေကြမှာလေဘုရားတို့ဒါစနစ်တကျမှတ်ရမယ်ဒီတမာရီကောင်းအောင်ပဲအရင်လေ့ကျင့်မယ်ညောင်းတာကြိုက်တာဖြစ်လာရင်နည်းနည်းတီးခန့်ကြည့်တယ်အစင်မပြေတော့ဘူးဆိုရင်ဖြည်းဖြည်းလေးပြင်ပြီးတမာရီကောင်းအောင်ပဲလေ့ကျင့်စိတ်ချမ်းသာမှတမာရီရာအဲစိတ်ချမ်းသာအောင်အရင်ဆုံးထားပြီးလေ့ကျင့်အောင်
တပိပိနဲ့ကာယံဥပဒနာတို့ရဲ့နေ့ရက်၃ရက်၄ရက်စသည်ဖြင့်အတားရပြီးတော့ဆဲစကံဖြစ်တဲ့အတွက်ဘုရားတလောက်ပဲတမန်ပေးတာ။နောက်ပိုင်းဘုရားတရားစကံရက်ရှည်လေးဖွင့်လာရင်တော့ဟိုလိုတမျိုးပေါ့နော်။အခုကတော့တန်းပြီးတော့ချက်ချင်းတာဝေဒနာမှတ်တာနဲ့ဆိုင်တရားနေ့ရက်၃ရက်၄ရက်လောက်ထိတမားရအကောင်းအောင်ကာယံဥပဒနာတတိပဒကာကတာတတိနဲ့ကြိုးစားပြီးတော့အထောက်အပံ့မယ်။အထောက်လာပြီးပြီဆိုမှအဲတပိပိနဲ့ထက်တန်တလောက်တတိလေးတွေကောင်းလာမယ်။တမားလေးတွေကောင်းလာပြီးဆိုမှဝေဒနာမှတ်ခိုင်းမှာအလောဇေဟိုတရားနေ့ရက်တို့ရင်မှာယောဂီတွေဝေဒနာမမှတ်နိုင်အောင်နော်ယောဂီတို့တမားကြီးအောင်အရင်လေ့ကျင့်ရမယ်ဘုရားတို့ဖုံးတစ်တွေဒီကတမားကြီးဝယ်ဘူးတယ်ဖုံးတွေဝယ်တယ်ဖုံးတွေတမီးတွေဘာဖြစ်ဖြစ်ဖုံးတွေတမီးတွေဘလောက်ကောင်းတယ်ပြောပြောအားမရှိရင်သုံးလို့ရလားအမြင်ရောအရင်ဆုံးဘာလို့ရလဲအားသွင်းရတယ်ယောဂီရဲ့တမားကြီးကလည်းအားမရှိဘူးနော်5မိနစ်တောင်စိတ်ငြိမ်ရလားမငြိမ်ဘူးအဲ့ဒီ1 minute အဲ့1 minute အဲ့ဒီ10 minute တော့မတည်ကြဘူးဘယ်လို ladies တော်ပြန်ရမင်းဘူးလေတရားဓမ္မတွေတဲ့ ADB တော်ဘဂဝါအရဟံတမန်တော်မဟုတ်တော့ဝိဇ္ဇာစရဏတမန်တော်အရဟံတမန်တော်မဟုတ်တော့ဒါဘဂဝါတိဆိုတဲ့အဲ့ဒီဘဂဝါမပြည့်ခင်စိတ်ကတေချာဘွားဖြတ်ပြီးသွားပြီတဲ့တွေးပြီးသွားပြီတဲ့နော်အဲ့လိုစိတ်ထွက်တဲ့တိတ်ကလာတာပြန်ပြန်စနေရမယ်အရဟံကပြန်စနေလို့ဆိုရင်စုံးမှုတော့လွယ်မှာမဟုတ်ဘူးတဲ့စိတ်ကအဲ့ဒါတော့ညံတာတွေးလို့တွေးမှမသိအောင်တွေးပြီးသွားပြီစိတ်ကအဲ့တော့ဘုန်းကြီးတို့တမားကြီးအာနေတရားနည်းစနစ်တယ်ဘုန်းကြီးတို့ကဘလောက်ပဲတင်မဲတိပဲဘလောက်ပဲဟောဟောရုပ်ရုပ်ကတမားကြီးအာနေနေဘာမှတရားတုတ်တမှုကမလွယ်တော့အခွင့်ရင်းနေတော့ဘုန်းကြီးတို့ကဘလောက်ပဲဆွဲခေါ်ဆွဲခေါ်အဲ့ဒီတမားကြီးအာကောင်းအောင်ကြတော့ဘုန်းကြီးတို့ကနီးပဲပြေးလို့ရမှာရုပ်ကတို့ကစူးစမ်းရမှာရုပ်ရုပ်ရဲ့တောင်းနည်းစနစ်နဲ့ပတ်သက်ပြီးလွယ်ချက်မရှိအောင်စာတွေ့ရောကိုတွေ့ရောညှိပြီးရောပြေဆောင်အောင်ဘုန်းကြီးကပြောပြပေးမယ်ဘုန်းကြီးဘက်ကတာဝန်ကြည့်အောင်ဘုန်းကြီးဆောင်ရပေးမယ်ကျုပ်တို့ဘက်ကဘာတာဝန်ကြီးရမှာလဲဆိုတော့တမာရီအကောင်ကိုစ조사ရမယ်တမာရီကောင်းမှဘုရားဆက်ဆက်ပြီးတော့ဆက်လက်ပြီးတင်ပေးမယ်နည်းစနစ်တွေကိုမှတ်လို့အဆင်ပြေမှာနည်းတွေဘလောက်ပဲကောင်းအခုမှတမာရီမလုံတော့ရင်အဆင်မပြေဟုတ်ပြီနော်တမာရီထက်ကပြောနေတာနော်ဂျိတာအများစုမှာကတိတ်မပြောကြဘူးတမာရီကိုလေအာမန်တမာရီကအရေးကြီးတယ်မကင်မှာဆိုရင်လည်းတမာရီနော်မကင်ရှင်းပါမှာပါဒီတမာကြီးကဘလောက်အရေးကြီးလဲ။အမတီလာတော့အခုရုပ်ရောစောက်တည်လိုက်ပြီးတော့လုံနေပြီမို့လို့ဘုန်းကြီးကတိတ်အထူးမပြောတော့တာပါနော်။တီလာလည်းအရေးကြီးတာပဲ။ဒီတမာကြီးကဘင်းတို့ယင်နေတူတယ်တဲ့တမာကြီးကဘာနဲ့တူတာလဲ။ယင်နေတူတယ်။ဥပမာဘုန်းဘုန်းတို့ဒီမာဝိဒါကျောက်တော်ရေးတာကိုယောဂီတွေအာတို့လည်းရန်ကုန်ကတို့လည်းဟိုမီဂျီနာနော်လုံခင်ဖာကတ်နော်အဲ့လိုအဝေးကြီးတွေကလာကြရတယ်။အာနေရာမျိုးစုံမြန်မာပြည်အနှံ့လာကြတဲ့ခါမှာလမ်းလျှောက်ပြီးလာရင်ရောဘုန်းကြီးဒီကြိတ်တော်မရောက်ဘူးလားရောက်တယ်အဲ့တော့ဘာလို့လမ်းလျှောက်မလာလဲဝေးလို့ဗျာပြင်မန်းလို့ဗျာလို့နော်အဲ့ဆိုတော့စပိန်နဲ့နေပြီးလာရင်ရောမရောက်နိုင်ဘူးလားဘာလို့စပိန်နဲ့မလာကြရတော့စီကုံတက်တာတော့ဗောပတ်စံကုံတက်တာအောင်လေစပိန်နေဘာလို့မလာဝေးတယ်ပြင်မန်းတယ်ဒါပေမဲ့အချိန်မီရောက်ဖို့လွယ်ပါမလားမလွယ်ဘူးဘယ်လိုတောင်တဲ့တောင်စင်းနေပို့မလွယ်ဘူးဗောမဖြစ်နိုင်ဆိုင်ငယ်နဲ့လာလဲရတာဗောဒါပေမဲ့အဝေးကြီးကလာတော့ပြင်မန်းအောင်ပါဒါပေမဲ့စပိန်သမားနဲ့ဆိုင်တော့ဆိုင်ငယ်နဲ့လာရင်နည်းနည်းတော့တက်တာမှာပေါ့ကားနဲ့လာတော့ပုံမတက်တာဘူးလားပုံတက်တာတယ်တချို့ဝေးတဲ့သူတွေဆိုရင်ဒါမန္တလေးလေစိတ်ကိုလေနဲ့လာကြတယ်နော်ပြီးဟောကဒီလိုလာဆိုပို့ပြီးတက်တာတယ်ပေါ့ကိုစီးတဲ့ရင်ပေါ်မူတည်ပြီးတော့အချိန်ကုန်တက်တာတယ်မြန်တယ်လူပို့တက်တာတယ်စီးတဲ့ရင်ကအရေးကြီးတယ်အခုလည်းနိဗ္ဗာန်ခီးကိုတွားတဲ့ကံမှာဘုန်းကြီးတို့ဒီကံမှာနိဗ္ဗာန်စပိန်နဲ့တွားလို့လည်းရတယ်ကိုရဲ့တမားကြီးကစပိန်လေဗယ်လောက်ပဲရှိရင်ရောက်တော့ရောက်သွားမှာပဲဖိနို့မာပိတာကြောက်တော့ကရိတ်တာတော့မှမြန်မာပြည်အနှံ့ရလာတဲ့ကစက်ဘေးနဲ့လာလို့မလွယ်တာလာလို့မရဘူးလားဆိုတော့ရတယ်ကြာမယ်ပုတ်ပင်မန်းမယ်ကြားမှာနေမကောင်းဖြစ်မယ်နာစေးမယ်နော်စသည်ဖြင့်အဲ့လိုမျိုးပင်မန်းပြီးတော့တချို့တော့လမ်းမာတော့အဲ့လိုတခုတော့ဖြစ်သွားနိုင်တယ်အန်ဒီရလည်းများတယ်ပေါ့နိဗ္ဗာန်ကိုစက်ဘေးနဲ့တွားရင်မရဘူးလားရတော့ရတယ်မလွယ်ဘူးဆိုနိဗ္ဗာန်ကိုကိုယ့်ရဲ့စက်ဘေးတမာတိကိုယ့်ရဲ့တမာတိကစက်ဘေး level လောက်ပဲရှိနေနိဗ္ဗာန်တွားတဲ့ခရီးမှာနောက်နေမယ်ကြံ့ကြမယ်ပုံပင်မန်းမယ်ကိုယ့်ရဲ့တမာရီ level ကဆိုင်ကယ်ဆင်းအောင်ရှိနေတယ်ဆိုရင်တော့နိဗ္ဗာန်သွားတဲ့ခီမှာနည်းနည်းတော့စပိန်နဲ့ဆိုင်တော့ပုံမြန်မယ်ဒါပေမဲ့လည်းမကောင်းသေးဘူးနေဘူးမိုးရွာနဲ့တွေ့ရင်နော်ဆိုင်ကယ်တမာလည်းပင်မန်းသေးတာပဲဟုတ်ပြီလားအဲနိဗ္ဗာန်ကိုကားနဲ့သွားမယ်ဆိုရင်နော်ကိုယ့်ရဲ့တမာရီကကား level လောက်ရှိတယ်ဆိုတော့ဘုရားထင်လည်းဥပမာပေးတာနော်အရေးကြီးလို့ပြောနေတာနော်ကိုယ့်ရဲ့တမာကြီးကကားဆင်းလို့ရှိနေတယ်ဆိုရင်ဘာဖြစ်ဖြစ်ဒါစပင်းဆိုင်ငယ်တမာတော့ကြောက်တတ်သွားမှာပဲလူတော့နည်းနည်းပိုတတ်တာနေဘူးမွေးရလဲကားထဲမှာဆိုတော့လုံကြုံတော့ပိုတတ်တာလေကားတော့မှအင်ဂျင်ပါဝါမော်ဒယ်အနေနဲ့အမျိုးအစားပုံမူတည်ပြီးတော့
များကြီးကွာသေးတယ်ကိုယ့်ရဲ့တမာကြီးကကိုယ့်ရဲ့တမာကြီးကကားအဆင့်လောက်ရှိနေပိုကောင်းတယ်ကားတော်မှာအင်ဂျင်ပါဝါအားကောင်းပြီးတော့မော်ဒယ်မြေလေးပိုကောင်းလေကိုယ့်ရဲ့တမာကြီးကလည်းအရန်အားကောင်းလေနိဗ္ဗာန်အမြန်ရောက်ဖို့ပိုနီးလေပဲနော်ကားတော့ကားပဲထော်လာခြင်းဆင့်လောက်ဆိုတော့မလွယ်သေးဘူးနော်အာနာကြီးပြီးတော့စုပြီးတော့လိုတာမရောက်ဘူးနော်အဲ့လိုမျိုးရှိတယ်ကိုယ့်ရဲ့ဓမ္မကြီးကလေအစင်းလောက်ဆိုပိုကောင်းတာပေါ့လေဆိုတာဘာနဲ့ဥပမာပေးလဲဒါဖုန်းကြီးတရားစခန်းနဲ့ဒါအမြဲပြောရတယ်အရေးကြီးလို့လိုအပ်လို့လို့ဒါဇန်နဲ့တူတယ်ဇန်ရရတဲ့ယောဂီကဘိန်းတို့လောတမထမှာဇန်ရအောင်အထုတ်ထားတဲ့ယောဂီသည်သူ့ရဲ့ဓမ္မကြီးကအခုခေတ်ရင်နဲ့ဥပမာပေးရရင်သူ့ရဲ့ဓမ္မကြီးရင်သည်လေအစင်းလောက်ဖြစ်သွားပြီနိဗ္ဗာန်တော့မယ်သူ့ရဲ့ direction သူ့ရဲ့ဥတိချက်လေးကဇန်နေပြီးတော့ဝိပဿနာဘက်ကိုလှည့်လိုက်တာနဲ့နေသာဒီကနေတာလက္ခဏာ၃မှာတင်လိုက်တာနဲ့ယုံနိုင်အောင်ကိုအာရုံပြုလိုက်တာနဲ့သူကတမာရီကအရန်အားကောင်းနေတဲ့အခါကျတော့တရားတအားကိုတိုးတက်သွားတာတရားအရမြန်တာဇန်ရထားရင်တရားရအမြန်ဆုံးပဲနော်လေရင်နဲ့သွားတယ်လို့ပဲလိုအပ်ခီးကိုလေရင်နဲ့သွားရင်ပုံမြန်တယ်ပိုတက်တာလေဟုတ်ပြီနော်အဲ့အဲ့လိုလေတော့ရှိတယ်အဲ့တော့ယောဂီတို့ကဇန်ကြီးကတော့ထားလိုက်အောင်ဒီလိုဆဲစကံမှာဇန်ရဖို့တော့မလွယ်သေးဘူးနော်ကိုယ့်ရဲ့ယောဂီရဲ့တမာတိကကာအဆင်းလောက်တော့ဘုရားရစေခြင်းနဲ့ဒါလောကဥပမာဒီလိုပြောမှပုံနာလည်းလွယ်တယ်လို့ဥပမာလေးဘုရားဟောပြရတယ်နော်ကိုယ့်ရဲ့တမာတိအဆင်းကဆက်ပင်ဆိုင်ကအဆင်းလောက်နေတော့အဆင်မပြေဘူးလက်ချားအဆင်းလောက်နေလည်းအဆင်မပြေသေးဘူးနော်အဲ့ဒါအတန်လေးကြားတဲ့စိတ်ကရောက်တော့လဲအိမ်ရောက်တော့လဲအလုံးစီရောက်တော့လဲအလုံးတမာတိကအရန်အားနေနေရင်ရုပ်နာရင်ပရမတ်ရဲ့ဖောက်ပြန်ပြောင်းလဲတဲ့အနုစိတ်ပရမတ်တိမ်မွေးတဲ့သဘောတွေကိုအသေးစိတ်မြင်ဖို့ကမလွယ်တော့ဟုတ်ပြီနော်အပိုပင်မန်းမယ်တမာရီနည်းနည်းလေးနဲ့ဖွင့်တော့ခဏိကတမာရီနဲ့လည်းနိဗ္ဗာန်ရောက်နိုင်တယ်သူ့ပြင်မှာအဲ့ဒီခဏိကတမာရီတောင်မှ level တွေအများကြီးရှိသေးတယ်အဲ့ဒီမှာကိုကအဲ့ဒီခဏိကတမာရီမှာတမာရီအတော်အတန်ရှိထားမှသာလေတရားရမယ်အဖုန်းကအရေးကြီးလို့ပြောနေတာဖွင့်တော့တမာရီမရှိဘဲနဲ့ဘာမှမရဘူးဖျားရှင်ကဟောတယ်တမာရီဘိက္ခွေပါဝေထာတဲ့တမာရီတရားကိုချမ်းသာလိုလားချစ်သားချစ်သမီးတို့နိဗ္ဗာန်ချမ်းသာကိုလိုလားတဲ့ချစ်သားချစ်သမီးတို့ဒီတမာရီအားကောင်းအောင်ကျင့်ဖန်များစွာအားထုတ်ပါဘာလို့လဲတမာရီကတစ်ခါတစ်ခါအားထုတ်နေတယ်အာမကောင်းဘူးကျင့်ဖန်များစွာကြိုးစားမင်းပို့ရောက်ကြခဲ့တူတဲ့အရင်ခေတ်ကဒီလို guest meet ချစ်တွေပါမရှိတော့လေနောက်ကြောက်တော့နေပို့ရတာတစ်ခါတစ်ခါနဲ့မရဘူးနော်ဖို့ပြီးပူပြီးတော့နားလိုက်ရင်လည်းမရတော့မနားနဲ့ပို့ရတယ်တဲ့မိထွက်အောင်အဲ့ဒီလိုမျိုးကြိုးစားရတယ်ဒီတမာရီအားကောင်းမှသာလေရင်တမာရီကဘိက္ခူဘိက္ခူယထာဘုဒ္ဓံပဇာနာတိစိတ်တိကြီးဉာဏ်တုဆိုတဲ့တမာရီရှိထားမှသာလေယထာဘုဒ္ဓံပဇာနာရုပ်နဲ့တဘောကသင်္ခါရတရားတို့ရဲ့ဖြစ်ခြင်းပြည့်ခြင်းတဘောအနိစ္စဒုက္ခလက္ခဏာရေးဒီအနတ္တတွေကိုပို့ပြီးမြင်လာနိုင်မယ်တဲ့တမာရီရှိမှပညာရဘာရှိမှဘာရမှာလို့တမာရီရှိမှပညာရရုပ်တို့လိုချင်တဲ့မဉ္ဇဉ်ပုံဉ္ဇဉ်ဆိုတဲ့ပညာဒီဘာရှိမှရပါလဲတမာရီရှိမှတိလာတော့သူမပြောတော့ဘူးလိုအပ်ပြီးသားတိပြီးသားမို့လို့เนาะတိလာတော့ဦးစောက်တူလိုက်ရင်အခုလုံသွားတာပဲလေเนาะအဓိကပစ္စန္တကြီးကလည်းမကျွန်းလုံထားရင်ဒါအဲ့လိုမျိုးဒါမကျွန်းလုံထားရင်ဒါကိစ္စမရှိပါဘူးเนาะဒါတိလာလည်းလိုအပ်တယ်เนาะတိလာလည်းဒါဘုန်းကြီးကအဓိကတမာရီကိုပြောပြတာတိလာကကိုယ့်အိမ်မှာလည်းစောက်တူလို့ရတယ်တမာရီကကြတော့အိမ်မှာပွားဖို့မလွယ်တော့ဘူးလေเนาะတမာရီအတမာရီရှိမှဖြစ်မယ်ဘုန်းတော်အနာဂတ်ဆရာတက်ကြီးကိုအနာဂတ်မတီးခင်မှာဆရာတက်ကြီးဆရာကြီးဥက္ကဝင်ကရဲ့ဆရာဆရာယုပခင်ဆရာယုပခင်ဆရာဆရာတက်ကြီးဆရာတက်ကြီးရဲ့ဆရာလေဒီစာတော်ဘုရားကြီးပေါ့နော်တိုင်ကဲထားဒီဆရာတက်ကြီးကိုလေဒီစာတော်ဘုရားကြီးစုံမတယ်ဩဝါဒတကတဲ့တမာရီသာသနာတော်ကြီးကိုကြိုးစားပြီးတည်ထောင်ပါပညာသာသနာသူ့အလိုလိုရောက်လာပါလိမ့်မယ်အခုခေတ်ကဒီလိုတမာရီအကောင်ကျိုးစားမသိတော့ဘယ်နဲ့ပညာဆိုပြီးအစ်စ်နေကြော်တော့တာဖွင့်လို့တော့အလင်းလိုအနေတွေ့ဆိုတဲ့စကားလိုပဲဒီကမ္မထမ်းလေးကိုအစ်စ်ကြော်ပြီးမှတ်လိုက်တဲ့အခါမှာဒီမဉ္ဇဉ်ပုံဉ္ဇဉ်ဉာဏ်အရေးကြီးရဲ့ဆိုပြီးအဲ့ဉာဏ်တမာရီမရှိဘဲနဲ့ဉာဏ်တော့မဖြစ်လာဘူးအဲ့ဆိုတော့တမာရီအကောင်ကိုတည်တတ်မလေးကျင့်တော့ဘူးတမာရီအကောင်ကမကျိုးစားတော့ဘဲနဲ့ဉာဏ်ဘက်ကိုဦးတည်ပြီးသွားတဲ့အခါမှာရုပ်ကြီးအပြောများပြီးတော့လေများပြီးတော့တမာရီအာနေတော့တချို့တွေတရားတော်ကနှစ်တွေဘလောက်ကြာပြီအချိန်ရဘလောက်ကြာပြီနှစ်ပေါင်းဘလောက်ကြာပြီတော့တရားစကားဝင်တော့ဘယ်နဲ့ချိန်ရှိပြီလားဆိုနေတယ်တရားတုတ်တက်မှုကဖြစ်ဖြစ်မြောက်မြောက်မရမင်းဘုရားတော်မင်းဘုရားနေတော်မှာမိုင်းမဝပဲနဲ့လွတ်လိုက်ရင်အမြင်ပြောင်းနိုင်ပါမလားအမြင်ပြောင်းမတတ်နိုင်ဘူးမိုင်းမဝရင်အပေါ်လေးခဏလောက်ပဲတက်ပြီးပြန်ပြုတ်ကြပါကိုယ့်ရဲ့တမာရီကအဲ့လိုတမာရီအားပြည့်မှအမြင်တက်မှာ
နော်အဲနောက်တစ်ခုကဘုန်းကြီးဒီမှာတောင်ပေါ်မှာနေတဲ့ကဘုရားတိတာညမှန်မြောင်းလေးတွေမှန်ဘလူးတွေဒါ telescope တွေပေါ့ဒါအဝေးရဘလို့တစ်ပင်နေတောတောင်နေမြင်ရလားဆိုမြင်ရတာပဲဟိုတောင်ပေါ်နေဟိုအောက်ကရွာတွေလည်းဘုန်းကြီးမြင်ရတယ်ဒါပေမဲ့အသေးစိတ်မြင်ရလားမမြင်အောင်ရွာလေးတွေတွေ့လာပြီပါနေမှာလုံးကျော်ရွာဘာရွာညာရွာဒီကနေကြည်လိုက်ရင်လေတခြားရွာတွေမြင်နေရအသေးစိတ်မြင်ရခြင်းတော့မှန်မြောင်းနေကြည်ရတယ်နော်မှန်ဘလူးနေကြည်အသေးစိတ်မြင်ရတယ်အဲ့ရအဲ့ဒါဘလို့တမာကြီးမှန်ဘလူးနော်အဲတမာကြီးမှန်ဘလူးမရှိရင်အသေးစိတ်မြင်ရမှာမဟုတ်ရုပ်နဲ့ရဖောက်ပြန်ပြောင်းလဲတဲ့သဘောတွေကိုဘာနဲ့ကြည့်အောင်လဲဆိုတော့တမာကြီးမှန်ဘလူးနော်တမာကြီးကလည်းမှန်ဘလူးနဲ့လည်းခိုင်းနေလို့ရတယ်နော်ပရမတ်သဘောတွေမြင်ဖို့အဲမှန်ဘလူးနဲ့ကြည့်ရအသေးစိတ်မမြင်ရအောင်အဲ့တော့ဘုန်းကြီးတို့အရေးကြီးတဲ့အတွက်တမာကြီးကိုအာကောင်အောင်ကာယဥပဒနာတတိပဌံဒီကိုယ်ကာယကိုပဲအဓိကထားပြီးတမာကြီးအာကောင်အောင်စ조사တည်ထောင်အောင်မယ်ဒီလိုတည်ထောင်တဲ့အခါမှာတမာကြီးအာကောင်စေတဲ့နည်းစနစ်တွေကိုဘုန်းကြီးတို့ဒါမြမပြီအနက်လေဒီမာစီမုတ်ကုတ်ဖောက်တဲ့ကိုစောလုံးကန်းသည်ဒီရိတ်တာမျိုးစုံဌာနချုပ်အားလုံးပါဘုန်းကြီးကလေးလာအမှတ်တာအားထုတ်ပါတယ်ရံပြတာတော့မာစီမှာရံပြတယ်တို့ပြင်မဲ့ရိတ်တာအားလုံးကိုဝယ်နေနိစနစ်အားလုံးကိုလေးလာတယ်ပြီးတော့ဒါယနေ့မြမပြီမှာတိုက်ရိုက်အဲ့လိုလေဒီမာစီမုတ်ကုတ်ဖောက်တဲ့ကိုစောလုံးကန်းသည်စတဲ့နီးတွေမှာအပဖျားဟောထားတဲ့တခြားနီးတွေလည်းအများကြီးကြံသေးတယ်ဒါတွေကိုလည်းစာပေထဲမှာလည်းလေးလာအမှတ်တာပြီးအားထုတ်ပါတယ်ဘုန်းကြီးအားဆိုတော့ဘုန်းကြီးပြောလိုတာကဘုန်းကြီးတို့အတွေ့အကြုံလေးနဲ့လေးလာကြည့်တဲ့အခါမှာတမားကြီးအမြန်ကောင်းစေတဲ့နီးအခုခေတ်ကအမြန်ပဲတော့အောင်ပဲယောဂီတွေကအချိန်ရလဲအရင်နေတယ်တမားကြီးအမြန်ကောင်းစေတဲ့နီးဆိုတော့ဥပမာတခြားနီးတွေလည်းသူ့နဲ့သူတော့ကောင်းကြတာယူပဲတမားကြီးအမြန်ကောင်းတဲ့နီးကိုလေးလာပြီးတော့သူ့တည်တနာပြီးရှာကြည့်တဲ့အခါကျတော့အာနာပါနမှတ်တယ်ဒါထွက်လေဝင်လေကမ္မဋ္ဌာန်းအာနာပါနအဲ့ဒီအာနာပါနထွက်လေဝင်လေကမ္မဋ္ဌာန်းကိုရှင်းပြီးမှတ်တယ်နီးပေါ့နော်ဘုန်းကြီးတမားတရားစကံနဲ့ဒါဒီနီးကိုပြီးဖြစ်တယ်အာနာပါနကမ္မဋ္ဌာန်းနီးအာနာပါနဗာနီးလေအားလုံးယောဂီတွေပါနေလေအာနာပါနကနနာနီထွက်လေဝေလေကမ္မဋ္ဌာန်းကိုရှည်ပြီးမှတ်တယ်နီနော်ဒီနီးနဲ့တမားကြီးကောင်းအောင်ကြိုးစားအောင်နော်ဒီတရားနည်းရ၃ရက်၄ရက်ဒီကိုတမားကြီးကောင်းအောင်ရည်ပြီးမှတ်မယ်အာနာပါနောရည်မှတ်တဲ့နီးကပို့တော့ပင်မန်းနေနော်ယောဂီတွေပို့တော့ပင်မန်းနေဒါပေမဲ့စိတ်ပွေမန်းတာပြောတာနော်ပို့တော့စိတ်ပင်မန်းနေပို့တော့အားဆိုင်ရတယ်ဒါပေမဲ့တမားကြီးအယောင်မြန်နေဒီနီးကဒါဘုန်းကြီးအမြဲတမ်းတော့ဟောနေတာပဲဒါယောဂီအောင်နေလေဒီမှာရှိနေတော့လေနော်ဒါမတိသေးတဲ့သူတွေရောတိပြီးတဲ့သူတွေရောပြန်မှတ်ထားပါဘောနော်အာနာပါနရေတွက်ပြီးမှတ်တဲ့နီးကတမာရီကိုပို့အားကောင်းစေတယ်ဘယ်လိုမျိုးရေမှတ်မလဲဒါဟုတ်လို့တခြားနီးတွေလည်းမှတ်ခွင့်ပေးတယ်နော်ဖះဆုံးမနဲ့ညီတဲ့နီးမှတ်တယ်များဘုန်းကြီးမှတ်ခွင့်ပေးတယ်ဒါပေမဲ့ဒီနီးစနစ်ကိုမှတ်ဖို့ဘုန်းကြီးတိုက်တွန်းလို့တယ်တခြားနီးတွေလည်းကောင်းတယ်ဒါပေမဲ့အာနာပါနကိုရေပြီးမှတ်တဲ့နီးကတော့တမာရီအမြင်ရစေတဲ့အတွက်ယောဂီတွေပို့အဆင်ပြေတယ်လောကီစီးပွားရေးစောင်းနေစီးပွားရေးလုပ်ရင်တော့မဘုန်းကြီးတို့ဒီကံသမားတွေမပင်မန်းဘူးလားစောင်းနေစီးပွားရေးလုပ်တဲ့ကောင်မှနေပူတဲ့မိုးရွာတဲ့တွေရွေးနေလို့ရပါမလားတခါတလေစီးပွားရေးလုပ်ငန်းတွေအရေးကြီးတဲ့ငွေကြီးကိစ္စအရေးကြီးတဲ့ဆိုကိုယ်အိတ်ချင်နေတော့မှဖဲ့ပြီးတော့မကြိုးစားကြရအောင်လားလောကီစောင်းနေစီးပွားရေးလောကီစီးပွားတတ်တော့မှအပင်မန်းခံပြီးတော့အိမ်ပြက်အစားပြက်တော့အချိန်ပေးပြီးတော့အပူအေးတွေတိခံပြီးတော့ကြိုးစားသေးရင်ဒါတော့မှအနာဂတ်အာမဂတ်ကြမရှိဘူးလောကီစီးပွားဆိုတာယန္တိမျိုး၅ပါးပေးရမလွတ်ဘူးနောက်ဘဝတည်းလည်းအာမဂတ်ကြမရှိဘူးဒီဘဝလည်းအာမဂတ်ကြမရှိဘူးနောက်ဘဝလည်းယူတော်လို့မရဒီရာအတွက်တောင်မှဒီလောက်စူးစမ်းသေးရင်လောကုတ္တရာစီးပွားယန္တိမျိုး၅ပါးမဖြက်စီးနိုင်တဲ့ရေမြေမြေခိုးသူမချစ်မနစ်တဲ့တောသူယန္တိမျိုး၅ပါးမဖြက်စီးနိုင်တဲ့လောကုတ္တရာစီးပွားဖြစ်တဲ့ဒီတရားကိုနောက်လည်းပါမယ်နိဗ္ဗာန်ထိလဲကောင်းကျိုးပေးတယ်ဘဝတွေဘလောက်ခြားသာခြားသွားကိုပြုထားတဲ့ကံတရားကကိုနောက်အရေးပေါ်မှာကပ်ပြီးအကျိုးပေးတယ်ကိုပဲဥစ္စာလောကုတ္တရာစီးပွားကိုတော့ပို့ပြီးတော့လောကီစီးပွားတဲ့တကယ်တော့ပို့မကြိုးစားတယ်ဘူးလားကြိုးစားတယ်ဒီတရားထုတ်တာအဓိကစိတ်ပင်ပန်းတာဘာပင်ပန်းတာလဲဒီခန္ဓာကိုယ်ကဘာမှသိမပင်ပန်းနေဘူးလဲလဲထွက်ဆောင်လဲမိုးရွာလဲထွက်ဆောင်လဲဒါပေမဲ့ပို့ပင်ပန်းတာစိတ်ကိုပို့ပင်ပန်းစိတ်ဆိုတဲ့တဘာဝကမကောင်းမှုမှမှွေလျော်ဘာမှမွေလျော်တာလဲစိတ်ဆိုတာအကုသိုလ်ကိလေသာပဲเนาะအကုသိုလ်ကိလေသာတွေတဘာဝကမကောင်းမှုပဲမွေလျော်ကြဒီလိုစိတ်ကိုညင်အောင်ထားပြီးဆိုစိတ်ကပင်ပန်းတော့တာပဲအမှန်ကတော့ဒါကိလေသာကတီကောင်အစားနဲ့တို့လဲတို့လို့ဖြစ်သွားတာပေါ့เนาะဒါကိလေသာကတရားအမထုတ်ဖြစ်အောင်အမထုတ်ခြင်းအောင်လို့တရားတရားတွေတတ္တတရားတွေရော့အောင်သူကဒုက္ခပီးတယ်အဲ့တော့ပိုပင်ပန်းတယ်စီးပွားရေးလုပ်တဲ့သူတွေထက်နေဘူးတဲ့မိုးရွာတဲ့လှုပ်တဲ့သူတွေတဲ့တရားစအားထုတ်တဲ့ကောင်မှစိတ်ကိုထိရတာပုံပင်မန်းနေဆိုပြီးသူတို့အဲ့လိုပြောကြတာပေါ့နော်ကဲထားပါတော့ဗျာပင်မန်းလဲပင်မန်းခံရမှာပဲကိုနောက်ပါတဲ့အဲ့လိုဒီနီးမှလွဲရအကောင်တော်နီးမရှိတော့ဒီနီးကအကောင်ဆုံးနီးပဲအဲ့ဒါဆိုတော့အာနာပါနာကိုရေပြီးမှမယ်
အသက်ရှူသွင်းလိုက်တဲ့အခါမှာယောဂီတွေအားလုံးအသက်ရှူသွင်းလိုက်တဲ့အခါမှာစိတ်ထဲကနေဝင်တယ်လို့ဆိုမယ်ဝင်တယ်လို့ဆိုပြီးတော့နှာတိဖြောက်တတိကတ္တာမယ်ဝင်တယ်ဖြည်းဖြည်းမှန်မှန်လေးနဲ့တက်ဝဝအောင်ရှူဒါပေမဲ့စိတ်ကနှာတိဖြောက်မှာပဲတတိကတ်မယ်လေနောက်အောင်မလိုက်ရအောင်ဒီနှာတိဖြောက်တတိကတ်ပြီးတော့ဝင်တယ်ဖြည်းဖြည်းနဲ့တက်ဝဝအောင်ရှူလေလေဝင်စားဝင်လေဝင်ဆုံးစောင့်ဝင်တာနေပြီးဝင်စားဝင်လေဝင်ဆုံးသိအောင်လုပ်မယ်ဒီနှာတိဖြောက်တတိကတ်လေလေဖတ်သွားတဲ့အခါမှာကြတော့တေလို့မှတ်မယ်တေဝင်တေနေစသဖြင့်ဒီလိုဝင်တေလေလေပြန်ထွက်သွားရင်တော့ဒီလိုမျိုးတစ်ကလည်းရှိတယ်မှတ်မယ်တစ်ကလည်းမရှိမှတ်ပါလေဘာကြောင့်ရှိတိမှတ်ရလဲဆိုတော့မကင်ရှင်ပါကိုပူဇော်တော်အပြင်ရှိတိမှတ်ခြင်းဖြစ်တဲ့နောက်ရည်ရွယ်ချက်တစ်ခုကကြတော့ဘုရားတို့တစ်ဆယ်ဆိုရင်မှတ်လို့မရဘူးလားရတယ်သူပြင်မဲ့လည်းအာ15 20လည်းမှတ်လို့ရတယ်တရားကြီးလည်းမှတ်လို့ရတယ်တထောင်ကြီးလည်းမှတ်လို့ရတယ်ဒါပေမဲ့ပော့သွားတယ်အာရှစ်ဟောပေါ့လူသုံးများတဲ့စကလုံးတွေဖြစ်နေတယ်ရှစ်ကကြတော့ဟောတစ်ဆယ်ကလူသုံးများတယ်လွဲတယ်ရှစ်ကသဘောစကမှာရက်လိုက်တော့ပူခတ်တယ်ပူခတ်တော့တတိပူထားရတယ်တတိပူထားရတဲ့အတွက်စိတ်အထွက်ပူနေစေတယ်တမာရီပူရအောင်ကျေစုပြုတယ်အဲ့ဒီတော့တစ်ကလည်းရှစ်ချီပဲကိုကြီးမှတ်ခံခြင်းဖြစ်တယ်ဝင်းတယ်တေးအဲ့လိုမှတ်တဲ့ခါမှာပုံမှန်တက်ရှင်နေကြတိုင်းပဲဖြည်းဖြည်းမှန်မှန်လေးရှုသွင်းမယ်ရှုသွင်းပြီးတော့လေလေးဝင်သွားတဲ့ခါမှာဝင်စားဝင်လေဝင်ဆုံးတတိကနှာတိပြားလေးကိုဒီတေးချာချာတတိကနိုင်ဒီနားလေးမှာထိသွားတဲ့တဘောအေးကနေနည်းနည်းလေးတော့အေးသွားတဲ့တဘောလေးရှိတယ်အပြင်လေဆိုတော့ဒါပေမဲ့ယောဂီကတတိအာနေတော့မတိနိုင်သေးဘူးတိတဲ့သူလည်းရှိပဲမတိလည်းပြန်စားမရှိဘူးဒီလိုပဲအာယုံပြုဒီလိုပဲအာယုံပြုပါများရင်နှာတိပြားတတိကပါများရင်နောက်ပိုင်းမှာတဖြည်းဖြည်းတတိအာကောင်းရင်ကောင်းတယ်လို့ယောဂီတွေတည်လာလိမ့်မယ်ဒီနားလေးတော့တတိပြပြီးတော့ဝင်တယ်ဝင်စားဝင်လဲဝင်ဆုံးလေလေးထိသွားတဲ့တဘောမမြဲတဲ့တဘောအေးသွားတဲ့တဘောဒါလေးကိုတည်ဝင်တယ်လို့လည်းဆိုရမယ်ကိုယ့်ရဲ့စိတ်ကိုထိတဲ့တဘောလည်းတတိကံမယ်ထိသွားတဲ့ခါမှာဝင်စားဝင်လဲဝင်ဆုံးဒါလေးလည်းတတိကံမယ်ဒါမမြဲတဲ့တဘောပေါ့နော်ပြီးတော့အေးသွားတဲ့တဘောဒါအဲ့ဒါလေးတတိကံအနည်းဆုံးလေးချက်ပေါ့တတိကံမယ်လေလေးတက်သွားတဲ့ခါမှာကြတော့တက်ကနေရှိတိမမအောင်လည်းရရမယ်အလေးချင်းမရှိသေး97တိဖြစ်သွားတယ်အဲ့လိုလည်းမဖြစ်အောင်တတိကပ်ပေါ့နော်နောက်ပဲတတိမြင်မှန်သွားလိမ့်မယ်တက်ကနေရှိတိလည်းမမအောင်ရရတယ်လေလေးကခန္ဓာကိုယ်အတွင်းထဲကထွက်လာတဲ့လူလေဆိုတော့နှွေးတဲ့သဘောရှိတယ်ပြီးတော့ထွက်စားထွက်လဲထွက်ဆုံးလေရဲ့လေလေးထွက်သွားတဲ့ကောင်မှထွက်စားထွက်လဲထွက်ဆုံးမမြဲတဲ့သဘောနော်ဒီလိုတတိကပ်အမှာပေါ့နော်ထိသွားတဲ့သဘောမမြဲတဲ့သဘောရေလဲရရမယ်အနည်းဆုံး၄ချက်လောက်တတိကပ်ပုံမှန်အာဓိပ္ပာယ်ကိုတိယုံလေးပဲတိနေတေချာရဲ့စိတ်ကဖြည့်ဖြည့်တတိဆိုပြီးတိယုံလေးပဲတိနေရှားတဲ့သူတော့ရပါမယ်ယောဂီအများဆုံးတော့အများစုတော့အဆင်မပြေနိုင်ဘူးစိတ်ကပော့သွားတယ်ဘိန်းတို့ဟိုဟာဥပမာပေးရရင်ရှင်လေးရှင်ပြပြလေးတခုကိုနေရာတနေရာမှာဘုရားအခုဒီပလင်လေးပုံမှာဘုရားဒီတိုင်းလေးပဲဘေးဆောင်လေးကတ်လိုက်တယ်ဆိုရင်ဒီရှင်ဟာအငဲနဲ့ကတ်နေမှာတော့မဟုတ်ဘူးအသာလေးပဲထိထားလိုက်ရင်နည်းနည်းရာသူသူအပူအေးပေါ်ပြောင်းလဲမှုဖြစ်ပြီးအဲရှင်လေးကကွာသွားမှာအဲရှင်လေးမကွာဘူးညာလက်လေးနဲ့အငဲနဲ့ဒီလိုဒီလိုဖိပေးနေဒီရှင်ကကွာနိုင်ပါမလားမကွာတော့ဘူးအဲ့လိုပဲတတိကိုဒီမှာပဲနေပါဆိုပြီးနာတိပြောက်ပို့လိုက်စိတ်ကပို့ကစားပဲနောက်ပိုင်းတွေးမှာထွက်မှာပဲတေချာပါအဲ့လိုမျိုးမထွက်နိုင်အောင်လို့ခဏခဏဒီနာတိပြောက်ရေပြီးတော့တတိကိုရိုက်တင်ပြီးတတိကိုဒါဝိသက်ပေါ့တတိကိုပို့ပို့ပေးနေရမယ်အဲ့ကြတော့ရေပြီးမှတ်တယ်ဒီကပို့ကောင်းတယ်နော်ထိတိတဲ့တဘောလေးကိုတဘောလေးပဲတိနေလဲရတယ်ဆိုပေမဲ့ရေရှင်မှာအဆင်မပြေနိုင်ဘူးအဆင်မပြေဘူးကပုံများတယ်အဲ့ဒီတော့ဘုရားရေမှတ်ခိုင်းတာနောက်မှတတိတမာတိအရန်အကောင်းသွားရင်တော့ရေစရာမလိုတော့ပါဘူးဒါပေမဲ့ယောဂီများဆိုတာတမာတိတိတ်မကောင်းကြလို့ပါနော်တမာတိကအရေးကြီးဆုံးဖြစ်တဲ့အတွက်ရေပြီးမှတ်ပါလို့ဘုရားတိုက်တွန်းပါတယ်ဒါကြောင့်ရေမှတ်ရတာလေဘုရားပြောပြီးပြီနော်တတိပူကောင်းစေတယ်အဲ့တော့အနာမနာကိုရေပြီးမှတ်မယ်ဝင်နေတေးဝင်နေနဲ့စောစောဝင်ပြတယ်လို့ဝင်နေစုံနဲ့မရဘူးနော်ဝင်စားဝင်လေဝင်စုံထိတဲ့တဘောအေးတဲ့တဘောအာဒါမှသူ့မမြဲတဲ့တဘောဒါလေးတွေတတိကတ်လေလေးထွက်သွားတဲ့ခါမှာနှွေးတဲ့တဘောမမြဲတဲ့တဘောထိသွားတဲ့တဘောအာဒါလေးတတိကတ်နော်ရေရွတ်လေရွတ်တက်ကနေရှင်းပြမယ်ရှင်းမပြေခင်မှာဥပမာဝင်နေတေးဝင်နေနဲ့မှတ်နေနဲ့5 6ရှင်းမပြေခင်မှာစိတ်ကအပြင်းထွက်သွားရင်ရောက်စင်းရနေမရှိနဲ့တက်ကပြန်စားတက်ကနေရှင်းသွင်းမှာကိလေသာဈာမခုစီပဲနဲ့ငါစိတ်ဒီတက်ကနေရှင်းသွင်းစိတ်ပြေမထွက်အောင်ထိမ့်မယ်ဆိုပြီးဒိဋ္ဌာန်ပြီးမှတ်မယ်ငါစိတ်ဒီ9မိနစ်ရောက်အောင်ငါထိမ့်မယ်ဆိုတော့တွားပြီးတော့ဟိုတော့ဘယ်လိုမျိုးတွားပြီးတော့တော်လို့ဒိဋ္ဌာန်လည်းရမှာမဟုတ်ဘူး
နော်တစ်ကနဲ့ရှေ့သွင်းလေးပဲဒိဋ္ဌံကိုစိတ်ကိုလေငါးမိနစ်သွားသွားဒိဋ္ဌံနဲ့စိတ်ကထွက်နေဦးမှာပဲငါစိတ်ဒီတစ်ကနဲ့ရှေ့သွင်းစိတ်ပြမထက်စီရဘူးဆိုပြီးတော့ဒိဋ္ဌံပဲဒိဋ္ဌံပြီးတော့ကြိုးစားပြီးတတိကပ်ပြီးမှအဲ့လိုဒိဋ္ဌံလိုက်တဲ့ကဒိဋ္ဌံပါရမီလည်းဖြစ်တယ်ပို့လည်းဒီပေါ်မှာဆွဲမြဲသွားတယ်ပေါ့ဝေနေနဲ့ဝဲဝေနေတဲ့ဝေနေနဲ့အဲ့လိုမှတ်နေတဲ့ဖြည်းဖြည်းမှန်မှန်လေးရှုသွင်းရှုထုတ်လုပ်နေတဲ့ရှစ်ထိရအောင်မှတ်မယ်ရှစ်မပြည့်ခင်စိတ်မထွက်စီရဘူးရှိတိဘုံကအောင်မြင်စွာမှတ်မယ်ကိုယ့်ကိုဒိဋ္ဌံပြောတာတတိကပ်ပြီးမှအဲ့ဒါလို့မှအဲ့ဒါလို့မှနေနေရှိတိရှင်မပြည့်ခင်မတော်တဆစိတ်ကထွက်သွားမယ်တေချာဘောထွက်မယ်ငိုက်မယ်တွေးမယ်ဘိန်းတို့ဒါဥဒိစာပြည့်မယ်ထိနာမေတာပြည့်မယ်ဒီအတွေးနဲ့အဲ့ချိန်ကမြင်ခြင်းတွေပေါ်လာရင်အရာရှင်မပြည့်ခင်မှာစိတ်ကအဲ့ဒါလို့ဖြစ်သွားမယ်ကိလေသာတစ်ခုခုဖြစ်သွားလိုက်တာ ਨੇ တိတ်ကပြန်ဆောင်မယ်တိတ်ကနဲ့ရှိတိဘာအတွေးဘာကိလေသာမှမပါဘဲ ਨੇတကနေစီတီဝင်နေတဲ့ဝင်နေနဲ့မှတ်နေတဲ့ရှစ်တိအောင်မြင်စွာမှတ်နိုင်သွားပြီဆိုရင်ကတော့တကြိမ်အောင်မြင်ပြီလို့မှတ်ထားမယ်။နောက်တစ်ခါတကနေစီတီပြန်ဒိဋ္ဌံမယ်။ပြန်ဒိဋ္ဌံမယ်။အဲ့လိုငါတို့တကနေစီတီအောင်မြင်သွားပြီဆိုပြီးဒိဋ္ဌံမယ်။ဒါလို့တကနေရှစ်မပြေခင်မှာစိတ်ပြင်ထွက်သွားရင်လည်းတကပြန်စမယ်။အဲ့လိုတကပြန်စပြီးမှအဲ့လိုတဏှာယူမှာအဲ့လိုတဏှာယူမှာကိုယ့်ရဲ့တကနေစီတီအောင်မြင်စွာဘယ်နဲ့ချိန်ရတယ်လဲအောင်မြင်စွာမှတ်နိုင်တာဘယ်နဲ့ချိန်ရတယ်လဲကိုကိုမှတ်မယ်ဒါကဒါကိုကိုလေလုံးမြောင်ကိုရဲ့တမာကြီးလေပဲဘယ်လောက်ရှိတယ်လဲကိုကိုအလွယ်ကူဆုံးစမ်းတတ်တဲ့နည်းပဲနော်စိတ်ထက်သွားရင်တိတ်ကပြန်စားမယ်နော်နိုင်သွားရင်လည်းတိတ်ကပြန်စားမယ်တိတ်ကနဲ့ရှိသည်စိတ်လုံးဝမထွက်မတွေးပဲနဲ့ကိလေသာမပါပဲနဲ့ဈာမကုပဲနဲ့အောင်မြင်စွာမှတ်နိုင်ပြီဆိုမှတစ်ချိန်လို့မှတ်မယ်နောက်တစ်ခါတိတ်ကနဲ့ရှိသည်ပြန်ဒိဋ္ဌံကြိုးစားမယ်ရှင်းပြသွားရင်တိတ်ကပြန်စားရှင်းမပြေခင်စိတ်ထွက်သွားရင်လည်းတိတ်ကပြန်စားပြန်စားပြန်စားမှတ်နေတဏှာကြီးမှာဥပမာဘယ်နဲ့ချိန်ရတယ်လဲ၅ချိန်ရတယ်ဆိုရင်နောက်တစ်ခါတဏှာကြီးပြန်ထိုင်ရင်အနည်းဆုံးတော့၆ချိန်ကြာအဲ့လိုတိုးတက်မှုပဲရှိအောင်နော်ဒီလိုမျိုးကိုယ့်ကိုဖိအားပေးကိုယ့်ကိုပရက်ရှာပေးပြီးကြိုးစားလာရင်းနဲ့တကယ်ရေပေါ်အားဖြင့်တဖြည်းဖြည်းနဲ့တိရစ္ဆာန်ကြီးအားကောင်းလာပြီဆိုတစ်ကနေရှစ်ချီကိုဘုန်းကြီးတို့တော့တဏှာကြီးမှာအချိန်80ဝန်းကျင်လောက်ရပြီဆိုရင်ရာယောဂီကအတော်လေးတမာကြီးမစိုးဘူးပြောတမာကြီးတော်တော်ကောင်းလာပြီအဲ့ဒါတော့တမာကြီးရပြီဆိုရင်တော်တော်လေးအဆင်ပြေလာပြီအဲ့ဒါဆိုဘုန်းကြီးတို့ကဝေဒနာကိုမှတ်လို့ကောင်းတယ်အဲ့ဒါတမာကြီးမကောင်းသေးဘဲနဲ့ဝေဒနာကိုမှတ်ရင်မရဘူးလားရတော့ရတယ်ဒါပေမဲ့တမာကြီးမကောင်းဘဲနဲ့ဝေဒနာကိုမှတ်ရင်အယံပင်ပန်းတယ်ပြီးတော့တရားတတ်မှုနေတယ်ယောဂီကစိတ်ပြတ်သွားတတ်တယ်နော်စိတ်တက်ကြသွားတတ်တယ်ဒါမမှတ်နိုင်တော့နာရယ်မှတ်လိုက်မှပူနာလာတယ်ကျင်တယ်မှတ်မှပူကျင်ညောင်းတယ်မှတ်မှပူညောင်းလာတယ်အဲ့ဒါတမာကြီးနေလို့တမာကြီးအားကောင်းလာပြီဆိုရင်တော့နာရာကျင်တာတွေမှတ်လဲတိတ်မပင်ပန်းတော့ဘူးလို့ကအလိုမျိုးတော်တမာကြီးနည်းနည်းလေးနဲ့မှတ်တာနဲ့ဆိုင်တော့တိတ်မပင်ပန်းတော့ပို့ပြီးတော့အစဉ်ပြေးတယ်ကားနဲ့လာတဲ့ပင်တော့ပင်ပန်းတာပဲဆက်ပင်ဆိုင်ကားနဲ့ဆိုင်ကနဲ့လာတဲ့သူတွေတော့တက်တာတော့ပေါ့အဲ့ဒါကိုပြောတာခီးသွားတဲ့ကကိုယ့်ရဲ့ရင်ကတမာကြီးရင်ကကားဆင်းလောက်ရှိထားတဲ့ကကြတော့ဝေဒနာကိုမှတ်တဲ့ခါမှာအရင်လောက်တိတ်မပင်ပန်းဘူးပေါ့နော်တရားပို့တိုးတတ်စေတယ်ပို့လဲအစဉ်ပြေးအဲ့ကြောင့်ဘုန်းကြီးတို့ဒါဝေဒနာလူပဒနာကိုမမှတ်သေးခင်မှာတမာကြီးအားကောင်းအောင်ကြိုးစားပါဒါတမာကြီးအားကောင်းမှသာလေဒါပညာသာသနာသူ့လိုလိုရောက်လာလိမ့်မယ်လို့မြတ်စွာဘုရားမိန့်ကြားခြင်းဖြစ်တယ်။ဒါပေမဲ့အခုကကြတော့ပညာဆိုပြီးဒီတမာကြီးကိုအစင့်ကြော်ပြီးတော့ပညာမဲ့ညာပုံညာရခြင်းစိတ်တွေအယံနာတရားတွေအယံနာတရားတွေအယံဟောကောင်းတယ်ဒီတရားတွေဒါပေမဲ့အဲ့ဒါတင်ညာပဲပညာမဟုတ်ဘူး။တော့တချို့တရားကြိုင်နေတွေးနေဟိုဘုန်းကြီးဟောတဲ့တရားတွေစာဖတ်တဲ့တရားတွေလေးလာမှတ်သားတဲ့တရားတွေကဉာဏ်လို့ပြောတော့တုတ္တမယဉာဏ်။ဘာဆိုဘာဉာဏ်လဲ?တို့တမယာညာလို့ခေါ်တယ်ကိုလေးလာမတားတဲ့တရားသမားတွေပေါ်မှာဝေဘန်တုံးတက်စဉ်းစားဆင်ခြင်တော့ဆင်ခြင်တာကြတော့ဘာညာလဲစိန်တာမယာညာဘာညာလို့ခေါ်လဲလက်တွေ့ချင်းညာကျွန်းစားအထုတ်ပြီးတော့ကိုတွေ့တိလာတဲ့ညာကြတော့ဘာဝနာမယာညာလို့ခေါ်တယ်ဘာညာလို့ခေါ်လဲယောဂီတို့ကဘာဝနာမယာညာကိုရစေခြင်းတယ်ဘုန်းကြီးကဒါမှကိုတို့အာဟုရာဖြစ်မှာနော်ကိုတွေ့တိတဲ့ညာကိုရစေခြင်းတယ်စာတွေ့တွေဖွင့်ထားတဲ့တရားတွေဒါကြီးကလည်းလိုအပ်တယ်ဒါပေမဲ့တရားထုတ်တဲ့အခါမှာဒီခန္ဓာကိုယ်ကိုတော့ပြီးဆရာကြီးတော့မလုံနဲ့ခန္ဓာကိုယ်ကပြလာအောင်ပဲကိုယ်ကကြည့်ပြီးမှတ်အောင်လောဆယ်တမားကြီးကောင်းအောင်လေ့ကျင့်နေစဉ်မှာတော့ညောင်းလာရင်လည်းပြင်ကြိုက်လာရင်လည်းပြင်တမားကြီးကောင်းအောင်ပဲထက်တယ်လဲလေ့ကျင့်လေ့ကျင့်အဲ့တော့တနာကြီးမှာအကျင့်80ဝန်းကျင်လောက်ကြီးရအောင်ကြိုးစားမရလည်းကိစ္စတော့မရှိဘူးရရင်တော့ပိုကောင်းတယ်ကြိုးစားပြီးမှတ်လာပြီးတော့တရက်နေ့တုံးရက်၄ရက်၅ရက်လောက်ကြာမှဘုန်းကြီးကဒါဝေဒနာကိုဘလို့မှတ်ဆိုပြီးတင်ပေးမှာဝေဒနာနုပဒနာနော်တမာကြီးကအခက်ဆုံးပြတဲ့တမာကြီးအားကောင်းအောင်ပဲကြိုးစားမယ်တိတ်ကလည်းရှိကြည့်ပဲချိန်ပဲများစွာမှတ်နေအောင်ပဲအဲ့လိုရုပ်ရည်နားလည်လာမှာမဟုတ်ဘူးနားလည်နော်ဒီတမာကြီးကအရန်ခတ်တာနော်ပြောတာလွဲတာနော်တိတ်ကလည်းရှိဆိုတဲ့အချိန်လေးကအချိန်တော်တော်လေးနော်အဲ့တော်တော်လေးတွင်းမှာစိတ်ကတေချာတော့ထလာအဲ့တော့ကတတိအရန်ကတ်လာရင်စိတ်ထွက်ထွက်ချင်းကတိတော့ထိမ့်ထိမ့်နိုင်တာပေါ့နေ့စဉ်မျောပြီးတော့တောက်တွင်းမြောက်တွင်းတွေးနေတက်တွေးလို့တွေးမှမသိ
ဘုရားတရားနဲ့ရဲ့၃ရက်ကတော့ပင်မဆုံးချိန်တွေပဲယောဂီတွေအတွက်ကလေဘာလို့လဲဆိုတော့အချိန်နဲ့ပြေးနေတဲ့ကာတစည်းကိုဘုရားတော့ပရိဂုတာစက္ကနဲ့နင်းလိုက်ရင်ဒါဆိုပရိဂုတာစက္ကနဲ့အုပ်လိုက်ရင်အဲ့ကဆလစ်ဖြစ်နေတယ်အန္တရာယ်ဖြစ်နေတယ်ယောဂီရဲ့စိတ်ကအဲ့အချိန်နဲ့ပြေးနေတဲ့ကားထက်ကိုပုံမြန်နေတာအဲ့တော့ကိုကစက္ကနဲ့တော့ထိတ်လို့မရဘူးဒီမှာပဲနေပါလို့ပြောလို့လွယ်ရဲ့လားမလွယ်ဘူးအကြတော့ခင်ဗျတို့ဒီဝင်လို့တွေဘလို့တခုတည်းတစ်မျိုးတည်းမှတ်တာနဲ့ဆိုင်ရေပြီးမှတ်လိုက်တော့အပြောင်းလဲလေးပူဖြစ်သွားတယ်။ဒါအချိန်နဲ့ပြင်းနေတဲ့စိတ်ကိုတဖြည်းဖြည်းချင်းဒါ break out နေတာပဲနော် break ဖန်နေတာပဲ။ပြင်းပြင်းနဲ့မျောပြီးတော့ရေပြီးရေပြီးမှတ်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 သွားပြီးတော့တဖြည်းဖြည်းနဲ့အချိန်လေးတည်သွားမယ်။တရက်နဲ့ရက်တုံးရက်ကတော့အရန်ပင်ပန်းနေဒါတဘာဝပဲနော်။ကိုကစောင်းနေစီးပွားရေးတွေလုပ်လို့ဆိုအတွေ့ရအရန်တွေ့ရတာလေ။ဒီအချိန်ကပါလာတော့အခုအဲ့အတွေ့တွေကိုတက်နေဆိုထိမိမှတ်ရတဲ့အခါကျတော့အရန်ပင်ပန်းတာပဲ။စေရနွားရိုင်းနဲ့တူတယ်เนาะအရန်ကိုခုံပေါက်ပြေးလာမယ်ဒီတရက်နှစ်ရက်သုံးရက်ကိုဇဲကောင်းကောင်းနဲ့ပတ်နိုင်သွားပြီဆို၄ရက်၅ရက်နောက်ပိုင်းတွေတပြေးပြေးလေးနေတော့စိတ်ကတပြေးပြေးနဲ့ငြိမ်ငြိမ်လာပါပဲအစတော့တေချောဘောက်ထွက်မယ်ဒါစူးစမ်းတိခံရမယ်ဘုရင်တို့ကမ္ဘာသာသနာပြုဒါဂုရုကြီးဆရာကြီးဥက္ကုဉ္စကတော့မှတရားစခန်းဝင်တဲ့အခါမှာအလိုထွက်ပြေးခြင်းစိတ်တွေပေါက်တယ်တဲ့เนาะနော်အဲ့တော့ထွက်ပြေးခြင်းစိတ်တွေပေါ့လေဒီရယောဂီတွေလည်းထွက်ပြေးမယ်ဆိုရင်တော့ဒါရိတ်တာရတာ black list တွေထည့်ရမယ်နော်ဒီရယောဂီတွေနော်ထွက်ပြေးမဲ့ယောဂီတွေအာတပြီးတော့အရင်ဗာပြေးလို့ဗျာအမေနေမကောင်းလို့ဗျာစင်ကြင်ပြီးအเจ้าတွေပြမဲ့ယောဂီတွေနော်ဒါနောက်အဲ့လိုမျိုးယောဂီတွေဆိုရင်တော့ဘုန်းကြီးတို့ကဒါမာဝိရကျောက်တော်ရိတ်တာ MMC ရိတ်တာရိတ်တာ black list တွေဒါထည့်ထားမယ်နောက်တစ်ခါဝင်ဖို့ဆိုရင်တော့တိတ်တော့မလွယ်တော့ဘူးတော်တော်လေးကိုနိုင်ကဆရာတော်တွေနဲ့ဘုန်းကြီးတို့တိုင်ပင်ပြီးမှစဉ်းစားပြီးတော့မှလုံးမျိုးမလွယ်ဘူးเนาะဘာလို့လဲဆိုတော့ဒီတရားကတေချာဘောတော့အဲ့လိုမျိုးစိတ်တွေဖြစ်လာမှာပဲထိမ့်ရမှာเนาะဒီကမ္ဘာသာသနာမျိုးဆရာကြီးဥက္ကဉ္စကတော့အဲ့လိုမျိုးအလိုရိတ်တာကထွက်ပြေးနေစိတ်ပေါက်လာတယ်စိတ်ကိုထိမ့်ရတာမလွယ်တော့လीဒါပေမဲ့နောက်ပဲသူတီးခတ်ပြီးမှန်ရင်မှန်ရင်ねသူတရားတွေပူပူပြီးတည်မြင်လာတော့နောက်ဆုံးတာကမ္ဘာသာသနာပြုတော်ဖြစ်သွားတာเนาะအဲ့တော့အဲ့ဒါဆိုတော့ယောဂီတို့ကတရားနည်းရတုံးရမှာစိတ်ကတေချာဘောထိမ့်ရခတ်လိမ့်မယ်အစင်မပြေဖြစ်လိမ့်မယ်အဲ့ကမှာစိတ်ထဲမကြပဲနဲ့ဇွဲကောင်းကောင်းနဲ့ကြိုးစားဖိပြတ်တို့ရေပြီးမှတ်မယ်။ဒါဆိုရင်နောက်ပိုင်းတဖြည်းဖြည်းနဲ့တမာရီတွေပိုကောင်းလာလိမ့်မယ်။ဟုတ်ပြီနော်။အဲ့တော့ဘုန်းကြီးကအဲ့ဆိုတော့ဘုန်းကြီးကနောက်ရက်ကိုကြတော့ဒါမနက်ပြန်ဘုန်းကြီးကဈေးညံကြမတန်းတင်ပေးမယ်နော်။အရင်ကတော့ဒါဘုန်းကြီးကဗီဒီယိုပြတယ်အခုလည်းဗီဒီယိုလည်းပြမယ်။ဘုန်းကြီးကိုယ်တိုင်လည်းလျှောက်ပြမယ်နော်။ဈေးညံကြမတန်းတော့လေတင်ကြပေးမယ်နော်။အဲ့တော့ဈေးညံနဲ့လျှောက်မယ်ရေပြီးမှတ်မယ်ဆိုရင်တော့တမာရီအရာမြန်တယ်။တမာရီရလာပြီဆိုရင်တော့နောက်ပိုင်းတရားတွေကမခတ်တော့ဘူးခတ်တာတမာရီပဲခတ်တာနော်ဖိဒါဝေဒနာမှတ်တာလည်းမခတ်ဘူးတကယ်တော့တမာရီရှိတာရယ်နော်စိတ်ကိုမှတ်ဖို့လည်းမခတ်ဘူးတမာရီရှိဖို့ပဲလိုတယ်ဘာရှိဖို့ပဲလိုတာလဲယောဂီများဆိုတာတမာရီမရှိဘဲနဲ့မှတ်နေတော့တချို့တွေဘုန်းတို့အခုကိစ္စကားလို့ပေါ့ဒါအိပ်ပေါက်နဲ့ဖားကောက်ပြောတယ်လို့မျိုးပဲနော်တမာရီတိတ်မကောင်းသေးဘဲနဲ့ယောဂီတွေကတော့ဝေဒနာတွေမှတ်စိတ်တွေသွားမှတ်ရလဲမရလဲအစဉ်ပြေလဲမပြေလဲတရားအတုတက်သွားလဲပြန်ပြုတ်ကြလာလဲအဲ့ဒါလိုပဲလုံးလိုက်ကြလဲလိုက်ပြီးတော့တရားအထုတ်တဲ့ကောင်မှဘလို့အစစ်ကြော်ပြီးမှတ်နေတဲ့ကောင်အစစ်မပြေဖြစ်တာပေါ့နော်အခြေခံဖောင်ဒေးရှင်းမခိုင်တဲ့အဆောက်အဦတွေဘလောက်ပဲအထက်ရာကြော်တွေဆော့ဆော့ပြန်ပြန်ပြူကြနေတာမယ်နော်ဒီဖောင်ဒေးရှင်းမခိုင်မရဘူးအဲ့တော့တမာရီကအရေးကြီးဆုံးပဲတမာရီပဲအခက်ဆုံးပဲတမာရီကတကယ်ကောင်းလာရင်နာရာကျင်နာညောင်းနာကြိုက်တာမှတ်တဲ့ကောင်မှလည်းတိတ်မပင်မဲဘူးတက်တောင်းတက်တာမှတ်နိုင်သွားတယ်တအားကြီးမပင်မဲတော့မှန်နိုင်ပူတိခန့်နိုင်တယ်တမာရီလည်းပဲမြင့်လေအလိုခန္တီတိခန့်ခြင်းလည်းပဲအာပူကောင်းနေအာတမာရီအာကောင်းလာတာနဲ့ပညာအလိုလိုရောက်လာမှာအဲ့ဒါတမာရီကောင်းအောင်မကြိုးစားဘဲနဲ့ပညာကြီးကိုသွားရှာနေတော့အခုကတရားအထုံနည်းစနစ်တချို့ဒီမှာနည်းစနစ်ကလွဲနေတယ်ရှင်းတော့လွဲနေတော့တရားတုတ်တုံနေရအဲ့ဒါကြောင့်တချို့တွေတရားစခန်းနေအချိန်ပေါင်းများစွာဝင်လာလဲမနေတော့ဘူးတချို့ဆိုရင်လေအာတရားထုတ်တာလည်းနှစ်တွေလည်းကြာပြီတရားတုတ်တုံနေနေတာဘာကြောင့်လဲတမာကြီးနေနေတာတမာကြီးကောင်းအောင်တိတက်မကြိုးစားဘဲနဲ့မှတ်နေတဲ့ခါကြတော့ဒါမဲ့စာရင်းများစာရဖက်ပါများတရားရင်နာပါများတော့ငါတိတယ်လို့ထင်နေတာကိုကုတ်ကိုလိန်လို့လိန်ခံနေရတာတကယ်တော့မသိဘူးငါစရက်ဒိဋ္ဌိငါတို့ဘာရောက်ကြမင်းမမဟုတ်ဘူးငါမဟုတ်ဘူးဘုရားဟောတဲ့ယုံနဲ့နာမည်ရှိတယ်ဘာနဲ့ဘာပဲရှိတာလဲယုံနဲ့နာမည်ရှိတယ်ဒါဘယ်လိုပြောပါတကယ်ညောင်းလာရင်တော့ငါညောင်းတယ်ဆိုတာလာတာအဲ့ငါစရက်ပါးစပ်နဲ့ဖြုတ်လို့မလွယ်ဘူးနော်အဲ့ရတကယ်ညောင်းလာပြီတကယ်ကြိုက်လာပြီဆိုရင်တော့မန်နေအတ္တတွေကပေါ်လာတာ
အဲ့ဒီဟာကပြောတော့တာလွဲတာလေအဲ့ဟာကိုပယ်နိုင်ဖို့ကတမားကြီးအရန်အကောင်းမှဖြစ်မှာနော်တမားကြီးကောင်းမှဒီနာကျင်ကြိုက်ခဲတာတွေလည်းတိခဏနိုင်မယ်နော်အများကြီးဟိုပါဖြစ်တော့အဲ့ကြောင့်ဘုန်းတော်ငါဆွဲကိုပယ်ဖို့ဆိုတာမလွယ်ဘူးတမားကြီးကောင်းအောင်လားကြိုးစားတမားကြီးကောင်းလာရင်တရားတုတ်တက်ဖို့ကဘုရားတင်ပေးသွားရင်ယောဂီတို့ကတမားကြီးတပြီးပြီးတုတ်တက်လာရင်ဘုရားတင်ပေးတယ်လို့ပုံမြင်မှာယောဂီတို့တမားကြီးတိတ်မတုတ်တက်ရင်ဘုရားဘလောက်ပဲစွက်ခေါ်စွက်ခေါ်တိတ်မြင်မှာမဟုတ်ဘူးအဲ့ကြောင့်မလို့ယောဂီတွေတတ်နိုင်ရသောစကားလုံးဝမပြောနဲ့တတ်နိုင်ရသောမလွဲတာမှာ10ခုပြောမယ့်နေရာမှာတစ်ခုနှစ်ခုလောက်ပဲပြောအတန်ဒီတမာတိရဲ့အန္တရာယ်ပဲစကားများရင်တရားပါတယ်ဗါတယ်လေစကားများရင်စကားနဲ့ရင်တရားမြဲတယ်စကားနဲ့ရင်အဘုဒ္ဓောဒီစကားပြောပါမယ်တမာကြီးကျဲတက်တယ်နော်အဲကြတော့မိဖွဲ့တာတွေစကားတွေအော်လေနော်မပြောပါနဲ့အတတ်နိုင်စုံနဲ့အလားပဲတလားပဲလိုရသူရှင်းလောက်တော့ပြောပါနော်ဖြစ်နေရောဂီတွေရောဂီတာနှစ်ယောက်ကိုတဆောင်ပဲဘုန်းကြီးထားခြင်းတာအဲ့လိုကြောက်လေကိုကြီးဘုန်းကြီးမှာအဆောင်ကနော်ယောဂီကြောင်းဆောင်ရတယ်ဒီမှာမလုံလောက်သေးဘူးနော်ဟိုအရင်ကတမ်းမန်းတက်တွေထူပြီးတရားစခန်းကျင်းပလာတဲ့ဆိုင်တော့တော်တော်လေးတော့တိုးတက်လာပြီပေါ့ဒါပေမဲ့လည်းယောဂီအနေထားနဲ့မရဒီမှာလည်းဒီရားတကယ်တော့ဘုရားသားလို့ဓမ္မယုံမဟုတ်ဘူးတိမ်ဒါပေမဲ့ဒီတိမ်ထဲမှာလည်းဟိုမဆန့်တော့နော်ဒီတက်လည်းလက်ခံလို့တိမ်ထဲလည်းမဆန့်တော့သလိုယောဂီဆောင်နေလည်းမဆန့်ဘူးအခုတော့ကြက်နေပြီနော်ဒါမနဲ့ပြန်တော့တချို့ပြန်ပြီးတော့အစဉ်ပြောင်းပြန်ပြီးညှိနှိုင်းဆောင်ရွက်ပေးလိမ့်မယ်နော်တရားဆရာလေးကအဲ့ဆိုတော့အဲ့တော့ဘဘွားဒီယောဂီတွေကတကယ်သဘောကျတာနောက်ပိုင်းနောက်ပိုင်းမှာလူရှင်တွေတပြေးပြေးအဆင်ပြေပြေးလာပြီဆိုတော့အဲ့လိုတဆောင်းနှစ်ယောက်ပဲထားတဆောင်းလေတော့စနေတော့မှာတော့အဲ့လိုတဆောင်းမှာယောဂီကဆန့်ဆန့်တလောက်ထားနေရတဲ့ခါကျတော့စကားပြောဖြစ်တာပေါ့စကားပြောဖြစ်တော့ဗာပဲလေတမာကြီးကျဲသွားတယ်နောက်တမာကြီးရောက်ဖို့ကခဲနေတာဖြစ်စည်းဘွားလွယ်လွယ်လေးစကားတကုန်းတကုန်းပြောလိုက်တာနဲ့တောင်ရောက်မြောက်ဖြစ်သွားတယ်နော်အဲ့အသက်နယ်ဆုံးမလွဲတာမှာပဲလူရည်သူရှင်ပြောပြီးတော့စကားကိုနင်းနေနေမှနေအောင်နေဝင်တရားကိုဆွေးနွေးမြဲစူးစမ်းမယ်ဇင်းညာလျှောက်တာပြီးမနေ့ပြန်ဆက်တင်ပေးမယ်အာနာမနာကိုရည်ပြီးမှတ်တယ်နေရအားလုံးနားလည်လားနားလည်ပါတယ်နော်အကြောတော့နားမလည်ရင်နောက်ရက်ဒီဘုန်းကြီးမင်းလျှောက်မယ်နော်အဲ့တော့ဘုန်းကြီးဒီမှာတရားမစစ်ဘူးတရားစစ်တဲ့စကားမတုံဘူးတရားဆွေးနွေးမယ်နော်ယောဂီတွေနဲ့တရားဆွေးနွေးမယ်ညှိနှိုင်းမယ်အစီအမံပြတဲ့ယောဂီပြည့်အောင်တရားတော်မှုနေနေတဲ့ယောဂီကိုမြန်တော့လဲလွဲတဲ့သူကိုမှန်တော့ဘုန်းကြီးကတော့ပြပေးပါမယ်ဟုတ်ပြီနော်အဲ့တော့ယောဂီတို့ကအာနာပါနကိုရေပြီးမှတ်ပါဘာကြောင့်ဒီတရားလိုအပ်တယ်ဘာကြောင့်မှတ်တယ်လဲဆိုတာလည်းဘုန်းကြီးကဒီအချိန်တိုလေးတွေမှာတော်တော်လေးပြည့်စုံအောင်ပြောပြပြီးသွားပြီနားမလဲတာမရှင်းတာတည်ချင်တာတွေနောက်ရက်နောက်ရက်တွေမှာဘုန်းကြီးဒါယောဂီတွေနဲ့တရားဆွေးနွေးပေးမယ်ဆွေးနွေးခွင့်ပေးမယ်နော်ရေရာယောဂီတို့ကတော့ဆက်လက်စူးစမ်းဖို့ပဲဘုန်းကြီးထက်ကမှာပါတယ်အချိန်လဲတော်တော်ကြာသွားပြီเนาะနောက်ရက်ဒီမှာလွယ်တာတွေထပ်ပြီးပြောပါမယ်အဲကြတော့အလုံးယောဂီတွေကိုဘုန်းကြီးအခုဒါပရိကံပြုပေးမယ်เนาะဒါပရိကံဆိုတာကမ္မထံဤရှေ့ပြုပွဲเนาะကဲအားလုံးကပရိကံပြုမယ်အာယုံပြုပြီးတော့လိုက်ဆိုအောင်ဖရာတပည့်တော်များသည်တန်တရာမစာ၍ယခုအချိန်ထိဖရာတရားတန်ခါမိဘဆရာသမားခေဘုန်းကြီးဆေဘာမပြတ်မတင်မပြတ်မထိုက်တော်ပုဂ္ဂိုလ်များပေါ်၌ကာယကံဝစီကံမနောကံကံသုံးပါးသို့ဖြင့်မိုင်မဲသည့်အလျောက်ပြေဝေသည့်အလျောက်မလိမ္မာသည့်အလျောက်အကြည့်ကြီးငယ်များရှိခဲ့ပါကတိထံခွန်းတော်မူကြပါဗျာတိထံခွန်းတော်မူကြပါဗျာတိထံခွန်းတော်မူကြပါဗျာဝန်ချပါ၏ရှိခိုးကြော်၍တောင်းပန်အပ်ပါသည်ဗျာကဲရှိခိုးကြော်တုံးချင်ရှိခိုးကိုရပြည့်တည်ဘုရားတရားတော်မိဘဆရာသမားကမ္မဏိဆေဘာမှာအပြည့်ကြီးငယ်ရှိပါကတိကံခွလောပါဆိုပြီးရှိကိုကတော့တောင်းပန်ခြင်းဖြစ်တယ်။ကဲအလုံးကိုစားဘုရားခွလောပါတယ်။အလုံးကိုစားခွလောပေးပါမယ်။ကဲအလုံးထက်လိုက်ဆိုဘုရားတပည့်တော်တို့ဘောနိုင်လေ။ဒီတော်ဘာတို့ကအ
ပြည့်ကြီးငယ်များရှိခဲ့ပါကတိခံခွတ်လို့ပါသည်ဖျားအပြစ်မယူပါဖျားဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘုရားတပည့်တော်များဤခန္ဓာ၅ပါးယုံနဲ့၂ပါးအတဏိခန္ဓာကိုအာသောဘုရားရှင်ကိုမြတ်စွာဘုရားရှင်ကိုမိမ့်မှန်ယူမိမ့်မှန်ယူရိုတေစွာအပြီးအပိုင်အနေလှူဒန်းပါသည်ဘုရားအနေလှူဒန်းပါသည်ဘုရားဤအတန်းခန္ဓာကိုသည်ဘုရားတပည့်တော်တို့နှင့်ဤတို့မြတ်မတက်ဆိုင်တော့ပါဘုရားမြတ်စွာဘုရားရှင်ပိုင်ဆိုင်သောအရာသာသနာတော်မြတ်ကြီးဤဘန္တာပင်ဖြစ်ပါတော်သည်ဗျာဒေဃဝါလူတေစုမကပြည့်တော်မူခဲ့ပြီးတော်အလုံးစုံသောဘုရားတရားတန်ကဇရဏမြတ်တော်မာတို့ဤတကောရှင်သောမေတ္တာတော်အစွမ်းအာနုဘောမြတ်အစွမ်းအာနုဘောမြတ်အာလုံးတို့သည်အာလုံးတို့သည်ဘုရားတပည့်တော်တို့ဤခန္ဓာကိုယ်တွင်ပနတ္တ၌အခါခတ်သိတိပါစေတည်းဘုရားဂုံတော်အမေထာဝရကိုလုံးချုပ်ပါသည်ဘုရားဓမ္မဂုံတော်မေထာဝရကိုလုံးချုပ်ပါသည်ဗျာတန်ခဂုံတော်အမေထာဝရကိုလုံးချုပ်ပါသည်ဗျာဘင်္ဂဝါလူတေစုမကပြည့်တော်မူခဲ့ပြီးတော့ဘုရားတရားတန်ခဇေရနာမြတ်သုံးပါတို့ဤသံအာနုဘောများကြောင့်ဘုရားတပည့်တော်များသည်ကြာရောက်ဆဲကြာရောက်လက်တန့်တော်ဘေဥပတ်အန္တရာယ်ဟူသည်များအပေါင်းမှအခါခတ်သိကင်းလွန်ငြိမ်၍ဘေကောင်းကျမ်းမှာအသက်ရှင်ပါစေတည်းသမတ်ဖို့တရားသူတရားမြတ်များကိုတရားသူတရားမြတ်များကိုလင်မြန်စွာလင်မြန်စွာသိမြင်၍သာသနာတော်၏အကျိုးလောကီအကျိုးကိုတို့၍တို့၍အောင်မြင်စွာဆောင်ရွက်နိုင်ပါစေတည်းဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားဘုရားတပည့်တော်တို့အားသင်ရဲ့လာစွာသောသင်ရဲ့လာစွာသောတန္တရာဝိဒုက္ခအပေါင်းမှသင်ရဲ့လာစွာသောလွန်မြောက်စေရန်တမထဝိပဿနာသင်ရဲ့လာစွာသောတမထံတရားမြတ်များကိုသင်ရဲ့လာစွာသောဝေဒနာချင်းမြတော်မူပါဗျာတရားအထုတ်ခွင့်ပြုတော်မူပါဗျာဤကြောင့်ကိုဤကြောင့်ဤရိတ်တာဤတော်ဤတော်ဤပတ်ဝန်းကျင်များ၌နေတိုင်းစောင့်ရှောက်ကြကုန်သောမြင်မမြင်အပ်ပုဂ္ဂိုလ်အပေါင်းဒုက္ခိတဒုက္ခိတတတဝါအပေါင်းမကောင်းတဲ့မြတ်အပေါင်းသောသောပေါင်းတို့သည်ရံကင်းကြပါစေဆိုရင်ချင်းကင်းကြပါစေဆင်းရဲချင်းကင်းကြပါစေမိမိကိုယ်ကိုချမ်းသာအောင်ရက်ဆောင်နိုင်ကြပါစေအာလောတ္တဝါတွေဥပ္ပတ္တုနှိမ့်ဆက်ခြင်းအနိုင်ကျင့်ခြင်းကိုယ်စိတ်နှစ်ပါးဆင်းရဲအောင်ပြုလုပ်ခြင်းများမှာ
ဝေစွာရှောင်ရှားနိုင်ကြပါစေတည်အာလုံးတတဝါတွေဥပ္ပတ္တုချစ်ခင်ကြပါစေစီလုံးကြပါစေညီညွတ်ကြပါစေအာလုံးတတဝါတွေဒါနတိလဘာဝနာစသောတော်ကောင်းတရားများကိုတူပွားအောင်ကျေးဇူးအားထုတ်နိုင်ကြ၍ဆေယနာစွာသောတန္တရာဝိတုခအပေါင်းမှလူမြောက်ခံမိဘံသူလင်းမြန်စွာမြမောင်ပြုနိုင်ကြပါစေကုန်တည်းသူတော်ကောင်းတဲ့အကျင့်မြတ်အပြတ်ပွားများနိုင်ပါစေသူတော်ကောင်းတရားအစဉ်ပွားကျိုးစားကျင့်နိုင်ကြပါစေသာသနာပြုကုသိုလ်စုလူမှုမကုံပေါ်ပါစေသာသနာအကျိုးကံအကျိုးဘာတို့ရွတ်ဆောင်နိုင်ပါစေဘာတို့ရွတ်ဆောင်နိုင်ပါစေပါရမီ7ပါးပြည့်ကျင့်ထားဘိုးဘွားရင်တန်ကြပါစေဘိလေသာယံဘေတော်လံဘေကံငိမ့်ချမ်းကြပါစေတတဝါမန္တမြတရားရာတရားရာဤမြချမ်းသာကြပါစေတတဝါအလုံးတတဝါအလုံးလောရှင်ပြုံးအစုံနိဗ္ဗာန်ရောက်ပါစေသုံးရသာသနာသူတော်ကောင်းတရားတွေကြာရှည်တည်တတ်ပြန့်ပါစေအလုံးတတဝါလူနဲ့များတွင်အမြဲတရားကျင့်ပါစေရွာဘုဒ္ဓရာယတေတာမှာကောင်းစွာရှင်မိုးရွာပါစေတိုင်းသာပြည်သူရှင်လူများကိုတရားမင်းများဆောင်ပါစေစုမောလေးချက်ပန်စင်လျက်အမြဲပြည်ပါစေတာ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 ကဲယောဂီတို့ဆုံးမစကားလေး